Okay, Nuri, alo. Mingga ba, Sawadika. Namaste, hey, hi. Tadi jawab. Mingga bau ni, kanyang jawab ni. Ah, kaya kanyang ni amma me. Mino, ah, ni amma iya. Sala. Hello. ဖြစ်ဖြစ်ကတော့တိုက်ဆိုင်မှုလိုပဲပြောမလားကျွားလေအခုကြိုပြောတယ်ပါ냐ပေါ့မဟုတ်ပါဘူးကိုတို့အခုရိုးရိုးပဲပြောတာပါမြင်တာတွေဖြစ်တာတွေပြောတာပါဒါပေမဲ့အချက်လက်တွေ factor တွေတော့ပါတယ်ပေါ့အဲ့တော့တိုက်ဆိုင်ဆိုင်ပဲ we ပါသေးတယ်လို့ပဲပြောရတာပေါ့ဒါပေမဲ့နှီးသွားတော့မတတ်နိုင်ဘူးသိမ့်မြန်သွားတော့မတတ်နိုင်ဘူးအဲ့တော့မနေ့ကတနင်္ဂနွေနေ့နေ့တိုင်း2နာရီ3နာရီခုအချိန်လောက်မှာအခုစကြားတယ်အခုပြောပါတယ်တက်တဲ့မှာငွေတကယ်ကြီးနေရှိပါတယ်အဲသူတို့တွေကအလတ်ဖြစ်ကြောင်းပြောပါတယ်ဒါပေမဲ့အကွာမတင်ကြလို့ဘာမှမပြောတာကြီးကြလည်းမလိုဘူးလေခုအလုပ်လည်းမဟုတ်ပါဘူးဒါပေမဲ့အခုလိုဖြစ်သွားတာဟာဟိုနေစတိယာသူကြီးမှာအာလာသိမ့်ပါလေဆိုတဲ့စကလုံးအရာကုဒေတာပေါ့အဲ့ဒါကုလုပ်တယ်ပေါ့ဆိုတော့အခုပြောပါလေ sorry88 60 78ဒါလေးအားလုံးကုဒေတာတွေပါအဲ့တော့ဒါပေမဲ့ဟိုလိုကအချိန်နဲ့အခုအချိန်နဲ့မတူတာအာနာသိမ့်မှုဟာနာမည်ရဆိုပေမဲ့အနေထားရတော့တစ်ဖက်ကတစ်ဖက်နဲ့တစ်ဖက်နဲ့တစ်ဖက်ဆက်ဆံရေးမှာယဉ်ကျေးမှုပျောက်သွားတဲ့အတွက်ယဉ်ကျေးမှုအတ္တတရားပေါ်ဆောင်ရတယ်လို့ပဲကိုးနားနေတယ်ပေါ့ဆိုလိုတာကအဲ့လိုမှမလုပ်ရင်လည်းမရတော့တဲ့အခြေအနေမျိုးအထိရောက်လာအောင်တွန်းပို့တယ်ဆိုတဲ့အနေအထားမျိုးကိုပြောတာ။ဒါောက်စသိန်းတို့ UEC တရုတ်စသိန်းတို့ UEC တစ်ဖွဲ့လုံးကဗမာတစ်ပြည်လုံးကိုဂျင်းထည့်လိုက်တယ်လို့တော့ပြောလို့ရတယ်။တကယ်တမ်းပြောရင် UEC ကပြဿနာ။ဒါကိုလူကြီးစိန်တို့အဖွဲ့ကကားတယ်၊ညီပေါ်တွေကကားတယ်၊တတိုင်းပြည်လုံးကကားတယ်။အခုအာရာသိရတဲ့အကြောင်းကိုတက်ကထုတ်ပြန်တဲ့အခါမှာအဓိကအချက်ထုတ်ပြန်တာဒါပဲဒီသူရေးတာလည်းအမိတ်အမှတ်1မြင်းဆောင်2021 1982ခုနှစ်ပြာဆိုလာပြီကြောင့်9ရက်ဖေဖော်ဝါရီလ1ရက်နေ့2021ခုနှစ်ရေးတာတော့ဖတ်ကြည့်ပါမဲစင်းမဲလိန်နေဒါပဲဒါကိုသူပြောတာပဲအာနာသိရကြီးအဓိကအကြောင်းကြီးဟာဒီ voting project အာနာသိနေလို့ပေါ်တင်ပြောတယ်တခြားကြောင်းဘာမှမပေါ့ပုံကိုယ်လည်းမပေါ့စီးပွားရေးလည်းမပေါ့ဘာမှမပေါ့အဲ့တော့ဒီ UEC နဲ့ပြဿနာဖြစ်နေတာ UEC ဆိုတာရွေးကောက်ပွဲကော်မရှင်ပဲနိုင်ငံတော်မှာအောက်ချုပ်ရဲ့ရက်ဖက်ဆိုးရနေလည်းမဆိုင်ဘူးစစ်တပ်နေလည်းမဆိုင်ဘူးသူ့လုပ်သူလုပ်အောင်ပဲဒီဟဲ့လားအဲ့တော့ UEC ကိုဘာလို့ဝိုင်းကာတာလဲအဲ့တော့ပြောကြတဲ့စကားတွေကအခုတော့ပါသွားရှာပါပြီအဲ့တော့ညီငယ်တယောက်ရေးဆိုပြန်လာမပြန်လာဒီစပ်ပတ်မှအားလုံးတာနုရိုက်ခိုင်းတာလားတွေ့လိမ့်မယ်သူတည်ထားတာပေါ်တင်မယ်2020ရွေးကောက်ပွဲဟာတဲ့လုပ်နေကြတာမလို့ဘောအဖေးထွက်ပြီးသားဘောသူတို့ပဲနိုင်မှာဘောအမေကစိတ်တိုင်းကြခံထားတဲ့ UEC အဖွဲ့ဓာတ်ပုံရိုက်ပြီးအောင်တင်ထားတာဟုတ်လို့မလားသတ်မှတ်ပြန်တင်ထားတာပေါင်းစဲလို့တင်ထားတာအဲ့တော့သူတို့ကလက်ဝါးရိုက်ထားတာဒါပေမဲ့သူတို့တင်တာအခုပြောလို့ပဲတက်ကအာလာသိမ့်လာတာတစ်စက်လုံးအခုဒါရေးနဲ့ရေးတယ်သူတို့ကျင်သားရနေပြီသူချောင်းနေတာမဲလောက်ဖမ်းနေတာဘယ်ကောင်ကြုံမလဲဖမ်းနေတာအကျုံစားဘူးကြုံလဲဆိုရတာမရဘူးအဲ့တော့တက်ကဒီနေ့အချုပ်ချာအာလာပြည်သူဒါမစင်းဘာလဲဘာညာမို့သူစကလုံးတွေပြောဒါအဓိက UEC ကြောင့်နေတာမဲလိုက်မဲခုစိမ့်တာဒါပဲအဲ့တော့မင်းအောင်လိုက်ကငုံကြီးစိမ့်ကိုရေးရဲစားလဲထွက်လာတယ်မေအောင်လိုင်းတို့ယောကထွက်လာတဲ့ဥစ္စာဒါအခုပြောပြတာမေအောင်လိုင်းကပြောတယ်
ဖရာတို့တလားနောက်ဆုံးပြီးပါဖရာလက်တည့်ရနေသူတို့ကအတင်းဖွဲ့မယ်လို့နေမဖွဲ့နေအခုပြောတယ်ပြီးခဲ့တဲ့ဘက်ကလည်းသုံးဘက်လောက်နောက်ဆုံးပြီးဟဲ့လားအဲ့ဒီကြားထဲမှာဒီရွေးကောက်ပွဲနေစီအမှားအမှန်ကိုသူတို့စီစစ်မယ်အဲ့ဒီကထွက်ပေါ်လာတဲ့ရက်လက်ကိုအန်ဒီကသဘောတူအောင်မယ်အဲ့တော့ရွေးကောက်ပွဲအဲ့ဒီ sorry ဒီထွက်တော့အစ်စ်ခေါ်ဖို့အတွက်ခဏရက်ဆိုင်ပြီးပါအဲ့တော့မင်းအောင်လည်းပြောတယ်အရင်တည်းသူတို့စာနဲ့ရေးပြောတယ်ဗဇက်နဲ့လည်းပြောတယ်အဲ့ဒါကိုလက်မခံဘူးလူကြီးတွေကလုံးဝလက်မခံဘူးဆက်ဆက်ခါအောင်ငင်းတယ်အဲ့တော့ငင်းတော့ရှင်းချင်းပြောရရင်ကွာဖတ်ပေါက်ရှင်ကြီးဖြစ်သွားတာဂျောင်ပိတ်ရိုက်လူဖြစ်သွားတယ်အဲ့တော့ဖတ်တော့လာပေါ့ဆိုလိုတာကနိုင်ငံရေးမှာဆွေးနွေးညှိနှိုင်းပြီးတော့မှဟဲ့လား UEC ကိုUEC ကလုပ်တဲ့ကိစ္စဟဲ့လားနိုင်ငံရေးမှာဆွေးနွေးမယ်ညှိနှိုင်းမယ်ဒီ UEC ရဲ့အဓိကမဲလိမ်မဲခိုးမဲသမားမှုပေါ်မှာသူဒီမဖြေရှင်းပေးနိုင်တဲ့အတွက်ယဉ်ကျေးမှုကိုပြန်လည်တက်မှတ်လိုက်တာပဲဆိုတော့ညှိနှိုင်းဆွေးနွေးတဲ့ယဉ်ကျေးမှုတော်စုလက်ထက်မှာပြတ်သွားတယ်ကွာလူကြီးစိန်ကဖောက်ပြစ်လိုက်တယ်လားအဲ့တော့သူအာနာမရခင်တုန်းကတန်းရွှေနဲ့သူနဲ့ဆက်ဆံရေးမှာဘုံဘူးကြီးဘုံဘူးအောင်ကြီးလားအောင်ကြီးတင်တယ်ဘုံဘူးအောင်ကြီးကိုထားတယ်အဲ့ဒါပါလေယဉ်ကျေးမှုမပြစ်အောင်ထားတာအဲ့တော့ဒါမှသူတို့မြောက်ကငကိုရှိလို့ပြီးတော့ဖောက်ပေါက်ဘောက်တွေ့တာအဲ့တွေ့အဲ့ဖောက်ပေါက်ကမဲ့တော်စုကအခုအာသာရလာတယ်သူဖောက်ပေါက်ပေးရတယ်နိုင်ငံရေးယဉ်ကျေးမှုလို့ခေါ်လဲပေါ့နော်အဲ့ယဉ်ကျေးမှုကိုပေးဘူးအဲ့တော့တော်စုလူကြီးတွေကသူ့လက်ထက်ကြတော့နိုင်ငံရေးဖောက်ပေါက်ယဉ်ကျေးမှုမတီးဆောက်ပဲနဲ့အတင်းပိတ်လို့နောက်ဆုံးဘူရဲတို့ပြောတဲ့စကားလှတယ်မဖြစ်စေချင်တဲ့အရာတွေဖြစ်မလာသေးဘူးအတွက်ဆူတောင်းခဲ့ပေမဲ့ဆူတောင်းမပြည့်ခဲ့ဘူးကိုယ့်ဘက်ကမှန်တယ်ဆိုရင်မှန်ကန်တဲ့အကြောင်းတက်တည်ပြလိုက်ရင်ဖြစ်ရှင်းနိုင်တဲ့ကိစ္စအဲ့နဲ့ထွင်ရမယ့်ကိစ္စပစိမ့်နဲ့ပေါက်ရတဲ့အခြေအနေဖြစ်ခဲ့ပြီဒါပဲအဲ့ဒီရင်ကျေးမှုမတီးဆောက်တာရင်ကျေးမှုမတီးဆောက်တာအဲ့တော့ဒီလိုမတီးဆောက်တဲ့အတွက်သူ့လူတွေကလည်းအပြစ်မှန်တယ်ဗျာကျူးလို့ပြီးတော့လူသားတွေဝပြအဲ့ရင်ကျေးမှုကပျောက်သွားတာ။ तू ကအပြစ်ကျူးလို့မဟုတ်လေဝင်ပလေတော့ပြောကြရရင်ပြောတယ်လုတ်ကြရရင်လုတ်တယ်အခုတတိလော်လီကြတော့ तू ဓာတ်မလဲသေးဘူးဟာတိုင်းမီတော့တကယ်ချင်းတဲ့ပါလာ UEC ရထဲသွားတာ။အဲ့တော့အခုဒီလောက်ဖြစ်နေတယ်အကုန်လုံးတိန်အာလာတိန်လို့ပြအောင်ဗျာအခုပြောရရှင်းရှင်းတိန်လို့ရတယ် तू တိန်ကြီးတိန်လို့ရတယ်။အခုတခါလုတ်ပြန်ပြီ။မဝင်းကြီးကတဲ့ကားပွဲစား World FRT တေးရုပ်ကလက်မမထိုးဘူးသူ့ကိုတိုက်တတ်လိုက်ပါပေါ့အမလေး तू ကတော့ဟီးရိုးကြီးပါပဲလို့နှမလိုးတွေလောနေတာလို့စောက်ယူတွေစာမတက်တာမိငါတစ်ချက်ပဲထောက်ပြမယ်များများမပြောဘူးတက်ကတော့အပိုင်လို့တော့မပိုင်ပဲဆိုမလုပ်ဘူးတစ်ချက်ပဲထောက်ပြတော့လူမသိရစလားမိစီကခြေဥ2000ရှိခြေဥရဲ့အခန်း3မှာပုံမှန်58 58မှာရေးထားတာရှိတယ်58ကဘာကြီးလဲဆိုတော့နိုင်ငံတော်သမ္မတနဲ့ဒုသမ္မတများသည်နိုင်ငံတော်ကိုကိုယ်စားပြုရမည်ရှိသည်ရှင်းရှင်းလေးတော့နိုင်ငံတော်သမ္မတနှင့်ဒုသမ္မတများသည့်လို့ပါတယ်ပုံမှန်58ကနိုင်ငံတော်သမ္မတကြီးပြည်တော်စုမြန်မာနိုင်ငံတော်တော်လုံးကြီးနိုင်ငံသားအလုံးတို့အထွတ်ထိပ်နေရာတွင်ရှိရမည်ဆိုလိုတာကပထမသမ္မတနဲ့ဒုတိယသမ္မတနဲ့တတိယသမ္မတနဲ့ level တူတယ်လို့ပြောနေတာအတူတူပဲအဲ့တော့ပထမသမ္မတရှိဒုတိယသမ္မတအလိုလိုယူပြီးတော့အလာရပါလားဝင်းမြေတော့သူတတ်တည်လိုက်တင်းချင်းကတော့ကိုဟူကိုတတ်တည်လိုက်သူအလာတော့သူသူတို့2008ထဲမှာပြတ်ထမ်းပြီးသားအဲ့တော့ဘာမှပြရလူတွေမသိဘူးလော်ယာတွေတော့မသိဘူးလို့ပြောတယ်အဲ့တော့ကိုပြောနေတာကတန်းရွှေဘလောက်တော်တယ်ဟဲ့လား2008ကိုတခါတည်းရေပတ်မွေအောင်သူဆွဲသွားတာသူသူတို့ကိနေသူတို့ကြီးလောက်သွားတာလေအဲ့ဒီမှာဥကုန်ကြီးတော်တယ်မှန်တယ်ဥကုန်ကြီးဆွဲထုတ်လို့တော်စုဟာလူကြီးစင်ရနိုင်ငံတော်ဟဲ့လားအတိုင်းနိုင်ငံတော်ကြီးအတိုင်းမင်္ဂဆိုတဲ့မရှိရရာဘူးကဘာမှမရှိရရာဘူးရတယ်လို့ခုခက်ခါပြောတယ်။ဟိုပြီးခဲ့တဲ့ပတ်ကတော့ပြောတယ်သူ့ကိုဘယ်လိုဆက်ဆံမှမသိဘူး။နောက်ဆုံးကျတော့သူ့ကိုမြန်မာ Foreign Minister ပဲသတ်မှတ်တယ်။ဒီလိုပဲကြီးညာတဲ့နိုင်ငံတကာကသူ့ဝန်ကြီးချုပ်လည်းမဟုတ်ဘူး Chancellor လည်းမဟုတ်ဘူး Prime Minister လည်းမဟုတ်ဘူးဘာမှမသိဘူး။အဲ့ဒါဥကုန်ကြီးကျေးဇူးရှိတယ်။အဲ့ဒီရှိတဲ့ကျေးဇူးပါသူကကြေကန်တော့ဘူး။ဒါပါပဲအကုန်လုံးဝစ်တွေလဲကြတာပါပဲဒါစကားတော့ချုပ်တော့အဲ့တော့ခုနပြောတဲ့
ချေဦး၂၀၀၈ရဲ့ခန်းတုံပုံမှန်59 58မှာပထမဒုတိယသမ္မတကြီးလေဗယ်ပဲဖြစ်တယ်ပထမသမ္မတမရှိရင်ဒုတိယသမ္မတကြီးလည်းအလိုလိုပထမသမ္မတရဲ့နေရာမှာပထမသမ္မတလိုပဲပါဝါရှိတယ်လို့ပြောထားတာဟုတ်ပြီလားအဲ့တော့တစ်ချက်ပြောကြရရှိရင်ထင်းကျော်တုတ်ထွက်သွားတယ်အဲ့ဒီတော့ကဘာဖြစ်လို့ဒုသမ္မတမြစ်ဆွေကိုမတင်တာလဲတော်စုကချိုးဖောက်ထားတယ်အဲ့ဒီဥပဒေကိုအဲ့တော့တက်က record လုပ်ထားတယ်မှတ်ထားတယ်ဆိုတော့ဘယ်နိုင်ငံမှာမဆို President မရှိရင်အဲ့ဒါအမေရိကန်ပြည်တော်စုမှာလည်းဥပမာ Nixon ထွက်သွားတယ် Nixon နေရာမှာ Jeffrey Ford ဘာကြတင်းတယ်အဲစသဖြင့်ပေါ့နော်ပထမသမ္မတမရှိဒုတိယသမ္မတအခုဆိုလဲထားတယ်ပေါ့ဒုတိယသမ္မတထားတာအလကားထားတာမဟုတ်ဘူးအကြောင်းမျိုးကြောင့် ACD ကြောင့်ဟာ96ဘာရောကကြောင့်တစ်ခုခုကြောင့်သေသွားရင်ဒုတိယသမ္မတ automatic ကိုသူကသမ္မတဖြစ်တာဘာမှမပြောဘူးဒေါ်စုကပြလိုက်လဲအဲ့ဒါလည်းလူတွေမမြင်ဘူးထင်ကျော်ပြီးတော့ဝင်းမြင့်ကိုတောက်နေလိုက်တဘာမှမဆိုင်ဘူးဝင်းမြင့်နဲ့ဘာမှမဆိုင်ဘူးသူကရွေးလာပြီးသားပထမထင်ကျော်ရှိတယ်ဒုတိယမြစ်ဆွေရှိတယ်သူကရလာပြီးသားသူကနကူသူတို့ရွေးကောက်ပွဲမှာလာတဲ့ဟိုကပါလာပြီးသားသူတို့ဖွဲ့စည်းပုံရ30ဟိုတမတ်သားဥပဒေရစသဖြင့်ပေါ့အဲ့တော့မြစ်ဆွေကိုပယ်လာတယ်အဲ့တော့မှန်လားလေတောင်းတာပြောတယ်မက်နောက်နေဖမ်းနေတယ်လို့ပြောတယ်အခုမက်နောက်ကမိတာပဲမိတာပါကောက်ကောက်ကူးကူးမိတာအများကြီးမိတာပြည့်ရမလားအဲ့တော့အာနာသိန်းရတဲ့အာနာသိန်းလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့အကျိုးဆက်တွေဟုတ်လားခုနပြောတဲ့ဆွေးနွေးညှိနှိုင်းမှုယဉ်ကျေးမှုကြီးပြန်တက်မှလိုက်တာပဲဒါလူတွေကမမြင်ကြတာဒီဥစ္စာဆွေးနွေးညှိနှိုင်းမှုမရှိဘဲနဲ့မင်းလောက်ချင်ရလို့ငါပြင်းငါဆိုင်စကိုင်းရောက်ရောက်ငါလေငါထိုးဘကိုးရောက်ရောက်ရုတ်တာငါနစ်ကျော်သွားပြီငါနစ်ကျော်သွားပြီငါတို့အာရရှင်မကြိုက်ပါဘူးပြောပြပြီဒါပေမဲ့အာရရှင်နဲ့ဆိုတဲ့အတွက်ငါတို့ဒီစကလုံးနေပြောရတာဟာဒါအခုအမြဲတမ်းလည်းဗျောက်ဝဲပြောတယ်စစ်တပ်ဒေါ်လာနဲ့တမှာအခုအသက်30ကျော်ကြီးမသိသေးပါဘူးမင်းအခုဒီပါဆယ်လိုလို့ဘာလို့ညာလို့ဆိုမနေ့တည်းကလူဖြစ်တဲ့ကောင်ကြီးငါတို့ကကိုတွေ့ကြုံကိုတွေ့တိုက်တိုင်းဒါပေမဲ့အခုအာလာသိန်းတာတော့ black net ကုဒိတာပေါ့သွေးမြေမကြလေးချွန်တော့ပြောက်ရွှီးရွှီးနဲ့လေးဂျုံပြီးသိမ်းသွားတယ်ဆိုတော့ကိုယ်တည်းကြီးများခင်ဗျာကိုယ်တည်းကြီးများခင်ဗျာလို့ထမင်းလုံးလေးတဘူးစီပေးပြီးတော့ကားပေါ်ကောက်ပြန်သွားတယ်ဒါပဲလွယ်လွယ်လေးသိမ်းသွားတာမင်းလမ်းမတော်လိုက်ပါငါထွက်စီနေတာ87လို့ထွက်မယ်လို့လူတွေတွက်နေတယ်။မရဘူး။ပြီးခဲ့တဲ့3ရက်ကပဲပြောရဲ။ဘဘာပြည့်ရဲ့တန်း90ကျော်မှာအဖွဲပေါင်း90ကျော်ကျွဲသွားပြီ။노ကြီးစိန်စောက်သုံးကြမှုစီမံအုပ်ချုပ်မှုမတက်မှုသူ့ရဲ့ lobby lobbyist ရဲ့စကားတွေကိုယုံကြည်မှု lobby lobbyist ရာပညာပြတ် professional မဟုတ်ပဲနဲ့ပောက်ပန်းသေးတွေပြောပြီးတော့ဆဲဆိုပြီးတော့မိုက်ရိုင်းမှုဒါတော့ကဆဲပြောတယ်ဆိုတော့မင်းတို့လီးလို့လေးသားမှာလားမင်းတို့လည်းဆဲတယ်ငါတို့လည်းဆဲတယ်လူတို့ငါလည်းဆဲတယ်ငါလားမပြောနဲ့ငါလည်းလူသားပဲပုတုစဉ်ငါလည်းဆဲနေဟာငါပြန်ဆဲတယ်ဒါပဲအဲ့တော့မင်းတို့ယဉ်ကျေးမှုရှိတဲ့ကောင်ငါတို့ကယဉ်ကျေးကြီးပြောကြမလို့ဘူးအေးယဉ်ကျေးမှုရှိတဲ့လူကြိုက်မင်းတို့တွေဆဲပြန်ယဉ်ကျေးတဲ့ဘာသာတရားစကားနဲ့မှထည့်ပြောမယ်မင်းတို့ကဘာသာလည်းမရှိတဲ့ကောင်ယဉ်ကျေးမှုရှိတဲ့ကောင်ကစာမဖတ်ဘူးဟီဟာဖတ်မယ်စပုတ်ဒီကြောင်းဖတ်မယ်ဂေါ့ဆစ်တွေဖတ်မယ်ဆယ်လီဘရီတီတွေအတင်းဖြစ်နေဖတ်မယ်ဘော်ဒီကြောင်းပြောမယ်ဖင်ကြောင်းပြောမယ်နမာကောင်းတွေဖီလိုပါလေငါသိရပေါ့စာမဖတ်ဘူးအချက်လက်တွေပြောတယ်လက်မခံဘူးဒါလူတိုင်းသိတဲ့ကိစ္စ UEC ကမတရားလုပ်ထားတယ်ဟုတ်ပြီမဲလိမ့်မဲခိုးဘလို့ခေါ်တာလဲဆိုဟာစိုင်းအောင်ကြီးနဲ့ထုတ်ပြတယ်တရားကုန်စီတွားယူလေမင်းတို့ကတွားယူရတယ်ဘလို့ခေါ်လဲဆိုရှင်းပြတာလေအဲ့ဒါရှင်းပါကျေးဇူးပြုရှင်းလိုက်ပါမရှိရင်သူတို့နောက်ဆုံးလို့မရဘူးသူတို့ရှေ့ပဲတိုးရတော့အဲ့တော့အရင်တော့တန်းရွှေတရုတ်ကိုအားကိုးတယ်နေဝင်းကတရုတ်ကိုစော်လာတော့ဟာတန်းရွှေတို့တစ်ထက်ကျတော့တရုတ်ကိုအားကိုးတယ်တော်စုကတရုတ်ကိုအားကိုးရုံနဲ့ဟိုတခါတည်းဘောပါပြင်းမြင်ပြီးဒတိုင်းကြီးကိုထိုးအပ်တာအဲ့တော့မင်းအောင်လိုက်တော့ဟာဥရရှားကမီးစိမ်းပြလို့အခုလုပ်တာဒါပဲဥရရှားရဲ့ဒုံဝင်ဒုံတောင်နေပြီးတော့ရောက်နေပြီမွန်ဂိုလီးယားနောက်ဘက်ကကျွန်းတွေမှာစစ်တမောလေးစင်းကတ်ထားပြီးပြလှမ်းမိနေချိန်ထားတယ်ဝင်းနေအခုပြောတဲ့ UN ပြီးကပြအဲ့ဒါတွေလည်းစောက်ပိုးတွေကွာသိရမလား
UN တို့ American တို့ White House တို့ဒါမင်းတို့ကလို့ကြုံခဲ့တာပဲဘာတလိန်တော်လို့လည်းမရဘူးထောက်လိုက်တဲ့ statement တွေဟာတန်ချိန်နဲ့တော့ချိန်လို့ရတယ်ထောက်လိုက်တာထောက်လိုက်တာဆိုတာဟိုမင်းအောင်လိုက် Captain ဘွားလေးက statement ထုတ်လိုက်တာမင်းအောင်လည်းဟို General ကြီးတာဖြစ်လာတယ် statement ကထုတ်တယ်တုံးရှိသေးတယ်အဲ့တော့ဒါတွေကသူတို့စောက်ဝင်မဆိုင်ဘူးနိုင်ငံတကာရဲ့ဆိုဗရီကန်ထရီကိုအချုပ်ချာအာဏာမင်းတို့ဝင်လို့မရဘူး။ဘာ UN မှာဝင်လို့မရဘူး။ UN ကောင်းတယ်အာတူဘီ။ငါပြောတယ်အာတူဘီအရအငြင်းများတယ်။မပြောနဲ့။ဟန်နာမီပြောတော့ဖတ်လိုက်တယ်မတမ်းပါ။ဘာလို့မလုပ်ဆွဲတာဟန်နာမီ။အေးလူမျိုးပစ်တတိမီနိုင်ငံရေးချစစ်တပ်ကိုဝင်ခိုင်းတာအတိုင်းမျိုး။ဒါမလုပ်ရတဲ့ကိစ္စလေ။တကယ်လဲလာနိုင်တာလည်းမဟုတ်ဘူး။ငါပြီးခဲ့တဲ့နှစ်ပတ်နှစ်ရကပြောတကယ်ဝင်မယ်ဆိုမြောက်ကိုရီးယားဝင်ခေါ်တာကြားလာပြီ။အိုးရိုးရာတွေကဝင်သွားပြီပေါ့ဒါကပြီးတော့မအော်နေနဲ့ရှွတ်ရှောက်ပြီးတော့ဟိုဒါကအမှန်တိုင်းပြောတာဒါဒီမွတ်စလင်တွေဘက်ကလည်းငါပြောနေတယ်ဟုတ်လားဆဲလည်းပြောတယ်ကောင်းကောင်းမွန်လည်းပြောတယ်အခုအော်နေတဲ့ပြည်မအော်နေတဲ့ခါးကြီးရှိရဲ့မင်းတို့ပြည်မမလွတ်မှာမတည်းမင်းတို့အမျိုးတရှိမင်းတို့အမျိုးတွေမှာမောက်ချိန်မှာတော့ဘူးငါတတိနဲ့ကြားရတယ်ငါဟိုတော့ကလည်းရိုးရာကိစ္စတော့ငါပြောတယ်ကြိုးပြောတယ်အဲ့လိုပါလေအဲဒီကောင်ပြန်ပြောတဲ့ကောင်ကိုကြီးနေသေးတယ်ခရီးတကယ်ကြီးနေပြောစားပါလေတောက်ပူပြီပါညာမင်းလာမင်းကိုတကယ်လောက်တာတော့မင်းတို့ဗဇက်ကပြောလား Facebook က on နေတာနေလိုက်အောင်ဟိုတကယ်လောက်တာပေါ့လည်းပြောတယ်ခင်ဗျားလည်းဒီမျက်နှာမျိုး on နေတာဟုတ်တယ်ငါတည်းငါပြောလို့ထိရတယ်ဟုတ်ကဲ့ဓာတ်တော်လူနားထောင်နေတယ်စိတ်နဲ့သားနဲ့ချီနားထောင်နေတယ်တတရလည်းနားထောင်နေအတိုက်ခံရလည်းနားထောင်နေချစ်တဲ့လူရောမောင်းတဲ့လူရောနားထောင်နေငါ factor နဲ့ပြောတာအချိုးအချောင်းစီလျော်တိုက်ဆိုင်မှုတွေဖြစ်ပေါ်လာတဲ့အနေအထားတွေဖြစ်ခဲ့တဲ့အနေအထားတွေအကုန်ပြောတာမိစည်းသားကြီးအခုတောင်းပြအောင်ဆွဲတယ်တောင်းပြအောင်ဆွဲတော့ငါနည်းနည်းလေးဟုတ်တာဖြစ်တယ်ဟိုဘာပြောဆိုင်စရာသူ့စာတွေငါတတိကစားဖတ်ခဲ့တယ်ဟောအော်ဒါတော့မသိဘူးအော်သူကလက်ပေးလိုက်ပြီးတော့သူလည်းပါတယ်သူက corruption မှာပါတာအခုဖြင်းနေတယ်မှာအဲ့တော့အခုဟိုကအာရာသိမ့်ဖို့ဆိုတဲ့စကလုံးလေးဇော်မင်းထုတ်ကပြောလိုက်တဲ့အချိန်မှာရုပ်ရုပ်ဖြစ်နေတဲ့အချိန်မှာတည့်ရမလားကာပက်ဘက်ကတခိုးတွေငဖြိုးလို့ကမြေကခေါတော့ရှိအောင်40 60နဲ့ရောက်တယ်သိရမလားပိုင်သိန်းနေအဲအဲ့ဒီပြဿနာတွေပေါ်လာတယ်လို့အကိုပြီးခဲ့နေ့ရက်တော့ကပြောသေးတယ်အဲ့ဒီမှာအဲမြေနေရာခွဲဝေကောမဒီဥက္ကရာဖြစ်တဲ့စိုင်းစရာတမ်းမြအောင်ကသူကဥက္ကရာသူ့လက်မှတ်ထိုးလာအကြည့်အောင်အဲ့ဒါလည်းဟုတ် YB တားကြီးဆိုလဲကလာကြီးအဲကလာကြီးလောင်းပါအဲ့ကောင်ကြီးအမုန့်ကျိမ့်ပါအဲ့ဒီကောင်မြေက9000ယူပြီး2000လောက်ပဲပြန်ရောင်းရမှာညာဖိတ်ဝိတ်ပေါ့ပေါင်းစားလာတယ်အဲ့တော့တမ်းမြအောင်ဆွဲတာဂျူးမျိုးဆွဲပြီလေငါတိရဂျူးမျိုးလို့ဆွဲထားမယ်ဆိုတာစောက်ပေါ်ကြီးဒါပဲလားတက်ကသူကြောင်းနေတယ်အများကြီးကြောင်းနေတယ်သူကဆွဲပါမင်းကိုယ်နိုင်တော့ရှောင်ပြောမယ်မင်းကိုယ်နိုင်လည်းအခုဆွဲသွားပြီမင်းကိုယ်နိုင်ညနေ3နာရီမှဆွဲတယ်လို့ကြားတယ်ဂျင်မီဆွဲသွားပြီဥတော်ပြီးတာရွှေကြဝါဒါတပြည့်ပြည့်ဒုတိယပြည့်ပြည့်အကုန်ဆွဲအွန်လိုင်းပေါ်မှာယနေ့တိမစီမချင်းပြောနေတဲ့အကောင့်တွေအကောင့်မောက်ကြိမ်ပါအဲ့မင်းတို့ထောင်တဲ့တဲ့မင်းတို့တောင်တဲ့မှာမင်းတို့တရုတ်ပို့တဲ့သေးရ။ဇော်နေလေးအခုသိတ်လို့လုံးကောင်းလား။ဘာရောက်လို့မပြောနေရင်ပေါက်ပေါက်ကလည်းပြောနေရင်ငါမြင်နေတာပဲဘယ်သူတွေပြောနေတာ။ဟုတ်လား။ဘလုံးတလဲငပြတ်တလဲလာလာပဲဒီဥစ္စာ။ဘာပြောလဲစစ်တပ်ကငါပြောတဲ့စကားထောက်ခံနေတယ်လို့မင်းတို့အသိဉာဏ်နဲ့မြင်နေမြင်ငါထောက်ခံတယ်လည်းမဟုတ်မထောက်ခံတယ်လည်းမဟုတ်ဝါသတာလည်းမဟုတ်ဝါသတာလည်းမဟုတ်ဘာဖြစ်ငါတို့ဒီကိုယ်တိုင်းပဲငါတကယ်ကြမနေရတစ်ပေါင်း30ကျော်တည်တာငါတော့ဘာမထူးသားဘူး။ဒါပေမဲ့အဲ့လိုမျိုးမဖြစ်ဖို့အတွက်မဖြစ်အောင်အတွက်အမျိုးမျိုးဆဲ၍တော်၎င်းကြီး၍တော်၎င်းတည်၍တော်၎င်းအမျိုးမျိုးဝန်တွေ့၍တော်၎င်းအမျိုးမျိုးပြောခဲ့ပါလေ။ငါအမျိုးမျိုးပြောခဲ့ပါလေ။ငါလူပဲပြောတဲ့လူကြီး၃လေးယောက်ပဲရှိပါလေ။ငါထိတ်ဆုံးကပြောပါလေ။မလုံနဲ့မျိုးစားတွေမလုံကောင်းဘူးလူသားတွေမဝနိုင်။အဲ့တော့ပြီးရဲ့နှစ်ပတ်ကတော့နေ့ရက်သုံးရက်ကပြောတယ်တို့တိုင်းပြည်နဲ့ဒီမိုကရေစီမတတ်ပါဘူးမတတ်ဘူးကိုယ်တကယ်ကြီးတော့ပြောမတတ်ဘူးတဲ့ဘယ်ရင်လွန်လုံးလာလွန်လုံးနေတဲ့လွန်လုံးလာနေတဲ့မင်းသူတို့ကလုံမဲ့ငွေရှိတဲ့လူတွေသူတို့ရဲ့ငါပြောရင်စပြီးတော့ foundation စကြတယ်ကဒေါ်စုဟာကိုရောင်ကိုဟာပြတ်ပွေသွားတဲ့စကလုံးကိုငါရာနဲ့ချီပြောတာ2008ခြေဥကိုသူတော်လက်ခံတယ်အတိုက်ခံဘွားမှာသူကပါဝါရှိတယ်နတ်တကြားလို့ဖြစ်နေတယ်ဒီ2008ခြေဥကိုကတော့ဘွဲနတ်ကတော်ကြီးလို့တင်ပြီးတော့တန်းရွှေရှိမှသွားပြီးတော့တစ္ဆာကျေဆိုတဲ့နေ့ကစပြီးတော့သူကဖာတယ်ဖြစ်သွားတာပဲ
nga pyo lo shin shin ni be a la a la yo lak khan tha la a ni chain u so de ha ni ya tu lo twa swae tha la phap pa ma shi ya ni le le lo ma ya au tu a kong swae tha ni da a khu u ra pyo de ta che ba pyo la u tamara la ma ma thu lo tat ti ti lai ma ni win mi ya ma lo ba ja tat ti de shi de tat ti yo sao yin ma che ka ni de ka u za be ma shi ya ka ti ye ma la nga le la au tat ji de de za be la ma shi yo สรุปแล้วดีอ่ะล่ะอู้จองยาดิเออแต่จี้อย่างจริงงาเนี่ยงาเลเวลออกไปสิเป็นวินเนี่ยถ้าว่าตบบ่เปียล่ะบ่าลูอ่ะสิทธิ์ใบสั่นยาเปลี่ยนซิอยู่ในยุคใบสั่นยาลูยุคบ่ป่องแก่ต่อไปชิงเนี่ยเปล่าล่ะลูยุคก็บ่วุฒิของได้กระทั่งมาก็ตู้ลงมาเปียมีตําราลงเนี่ยตําราสอบไปกูจี้อยู่มีคุยไม่ซะเลยอยู่นี่อ่ะลูโซละอะห่าชื่ออ่ะดิเออไปล่ะยุคนี้ตายอย่างอเปียวสุอะหมายนี่โหลดิเมียตําราเดียวอะหมายนี่โหลดอ่ะโหดอสุไม่ซ
သူ့ရဲ့စောက်ကလွဲကောင်ကြီးလှုပ်ထားတာပြီ तू အဲ့ဒါကိုမရှင်းဘူးမြောက်ပြီးရယ် तू ကိုယ်နဲ့မသိကြအောင်ဆောင်းတယ်လော်ဘီတွေဘာမဟုတ်တဲ့အသက်၃၀ကျော်ဘာတလုံးမှနားမနေအကောင့်ကြီးအကောင့်မကြီးပြောတာယုံနေမင်းစဉ်းစားကအဲ့တဲ့အဖေကြီးကတငယ်ပြန်တယ်အဲ့တော့ तू ရဲ့ဘယ်လိုမျိုးနင်းနင်းမှုပါပဲအခု तू ခံရဟုတ်ပါတော့ရမလို့ဦးဒီဥစားပြည့်ရမလားအဲ့တော့အာရတေးရရင်အဓိကအကြောင်းရင်းဒီယူရီစီကြောင့်ပဲအဲ့တော့ယူရီစီဘာပြဿနာတက်တယ်မဲနေမဲခုပြဿနာတက်တယ်ဟာအလေးကြီးမမလို့တမာရီကိုချိန်တာတမာရီကတစ်ချက်ကွက်နဲ့ပတ်ပြီးနေတယ်အဲ့တော့စောက်ဆွဲလိုက်တယ်ဒါပဲမဟုတ်အဲ့တော့ဒါဟာရှင်းရမယ့်ကိစ္စကိုရှင်းစီကျင့်တာကိုမရှင်းမဲနဲ့တပ်ဖက်ကရောအတိုက်ခံနေရရောအမျိုးမျိုးအဖုံဖုံအကြောင်းကြားနေတယ်ပြောနေတယ် request လုပ်နေတာကိုမတိကျအောင်စောင့်တာဟုတ်ဟုတ်ပြီလားအဲ့တော့အခုအာနာသိန်းကရှင်းရင်းပြောရင်ကြက်ပုတ်တော်မသိဘူးလေပလောက်လာလို့ကကြက်ပုတ်တော်မသိရဘူးလေဒါပဲဒီရှင်းရှင်းလေးပဲသူကြက်ပုတ်လဲသူပယ်ထားတာသူကငါပြောတယ်ဒီစကားပြောပြီးလုံခဲ့တဲ့၃လကငါတရီထပ်မပြောထားတော့အခုနေလာချို့ဟာလေးပြောမကောင်းဘူးမပြောတော့ဘူးနောက်တစ်ခုကငါမိငါပြောပြတယ်အဲ့ဒီသခိုးတွေစစ်တပ်ကအခုမလုပ်မလဲဆိုတော့လုံခဲ့တဲ့ငါးနှစ်တုန်းကဥပမာမေဝင်းကြီးလုံခဲ့တဲ့ငါးနှစ်ဆယ်နှစ်ကအခြေအနေနဲ့အခုအခြေအနေအာလာရှိပြီငါးနှစ်ပဲပြောအာလာမရှိခင်ငါးနှစ်နဲ့အာလာရှိပြီငါးနှစ်မှာမေဝင်းမြင့်ရဲ့ပိုင်ဆိုင်မှုဘလောက်ဥပမာဝင်းမြင့်ချိတ်ခတ်နေတဲ့ကာပွဲလာဘွားလာတဲ့ဥကြောင့်ညာ FRT တရုတ်ကတိမ်ပေါင်း1000ကျော်ချမ်းသာတယ်တက်ကလိုက်ပါလိမ့်မယ်အကုန်သိပါလိမ့်မယ်ဥငပြိုးကလည်းကိုငပြိုးဘယ်ရဘယ်ရရတာဆိုင်ကြီးတွေစောက်ပတ်ဆံတွေအကုန်သိပါလိမ့်မယ်အဲ့တော့တက်ကဘာလို့လဲဆိုတော့လုံခဲ့တဲ့9နှစ်ကမင်းတို့ပိုင်ဆိုင်မှုဒါဝန်ဒံခွက်နဲ့စားတဲ့လူတွေကရွှေခွက်တွေနဲ့ကျွေခွက်တွေနဲ့ကျွေကံလေးနဲ့စားတဲ့လူတွေကိုဒါဝန်ဒံခွက်ပြန်စားခိုင်းတာပဲအဲ့ဒါလေးကိုပြန်စစ်မယ်အကုန်လုံးနေပြီခိုးရတဲ့လူတွေလော်ဘီတွေအကုန်ထောင်းလိုက်ပြီအဲ့တတိသာကြက်ကြက်ထားပြီတော့ဆိုတဲ့အခါလေးမထနိုင်ဘူးအဲ့ဒါတော့ဟုတ်လားနောက်ပြီးတော့ဟိုကိုရင်းစာလာတရားမရှိတဲ့ချက်လေးတွေပြောပြပါဥပမာပြောအားလားသိတော့ဟုတ်လားအခုကုတီတာမှာနေကားနိုင်အင်တာနက်ပိတ်တော့အော်လိုက်ကြတာပြီးရခိုင်ကိုပိတ်ထားတယ်ရခိုင်လူမျိုးတွေရခိုင်မျိုးသားတွေပိတ်ပြီးတော့တတ်ထားတာဒေါ်စုကမိန်နေ clearance operation နေပြီးဘယ်နဲ့ပြောမလဲအကောင်ပိတ်တာလားရိုညာတော့မပိတ်ဘူးရခိုင်လူမျိုးကို့လူမျိုးချင်းကိုတတ်တာမှာပြီးပတ်ပတ်ဆက်ဆက်တတ်ထားတာအဲ့ဒါမင်းတို့လနဲ့ချီပိတ်ထားတာကိုကြီးစာနာပြီလားကိုကြီးစာနာတတ်ပြီလားအကောင်ပြတ်ချရတဲ့ဒုံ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 စသလားမင်းနဲ့တရားသူဝင်ကြီးတော်ကဥမ္မတာပြောတယ်ဘာဖြစ်လဲတက်လိုက်မှာလဲအကောင်ပြတ်ညရလေစောင်းရင်းမပါလားအဲ့တော့အဓိကလူတို့ရဲ့ response ကိုကြည့်နေတာလူတို့ကအမတန်မှမတရားလုပ်ချင်တဲ့လူတို့ကိုထိတော့ဘာဘူးကိုအော်နေတာဒါတော်မှဂေါ်နေကြသေးတယ်ဟိုတော်ဒီတော်တွေငါတော့မြည်ရောင်နေပေါ့တော့ဒီလောက်ပဲကိုပြောမယ်ငါတော့မြင်ရောက်တယ်မင်းနောက်တစ်ခုကရခိုင်မြို့နယ်ကိုမြို့နယ်ရွေးကောက်ပွဲမလုပ်ဘူးချို့မြို့နယ်တွေလည်းပါသေးတယ်ခြားမြို့နယ်တွေမှာဒါပေမဲ့ရခိုင်ဘက်အဓိကပြောမယ်ဆိုရင်
ကွန်မြူနီရွေးကောက်ပွဲမလုပ်ခဲ့တယ်အဲ့ဒီကွန်မြူနီကအောက်ချုပ်မှုကင်းကွာနေတယ်ဘယ်သူမှမဟုတ်အရက်ပဲလည်းမဟုတ်ဘူးစေစိုးကလည်းမဟုတ်ဘူးစစ်တပ်အာဏာသိမ်းတဲ့ဘက်လည်းအောက်ချုပ်လို့မရဘူးသူကနိုမန်လန်ဒုမုတ်နိုရူဆော့လန်ဖြစ်နေတယ်ဥပဒေမရှိတဲ့နိုးတဲ့ကွန်မြူနီဖြစ်နေတယ်ဆိုတော့ဒါလည်းအသေးမှားလားနိုကြီးတိန်တို့ဖွဲ့တသက်ပဲသူတို့မနိုင်မှန်းသိလို့သူမလုပ်တာ
ya ba lu pyo da wo a la ja lo ba da ma myan wo ba hoda lu tru lo kin da lu ba da myan tru pyo ni da shao pyo ni ja sai ku yin nga lo imagination ni tai kaung ni do dai mi ya sa ba sai ku ni shao yin ni ya de la dui ma ma ya mu nga lu kin ni ya tong wit ka ba pyo de tru constitutionary principle ya twa li ne ho bi la a la te pyo de hu da principle ya twa la Mabila, Dibila, Nalebila, Constitutional Principle. Through Saudi, through a look at that. Saudi Taubia, you may. Mean I got a guy like a Uzi, a Saudi Taubia. I see them as out here, like it. Fish you may. Down Nagana, three now, the Sandia Kobi, Zomido. Yoro, Zomido Kobi, the Sandia, Kodumido. Dive in a machine and a lacasin and a home. Homina. Hello. Throw a throw query through Shibida go lower. Any principle, not do a good beauty. Take one man. Chapter the Anadino. When you look, do a panel. Do a man, she. But when you're a man, me no way. When you got a man, who turned out a piagani, who looked at it. อะไรมาทุบนี่ล่ะอะไรโตพันธุ์สรุปอะไรมาโตพันธุ์เนี่ยแต่เจ้าพญาตัวเองไม่รู้เว้ยตุ้มเองไงไอ้มาชื่อเลยบ่ที่เราอ่านอยู่เออพวกหนูก็บ่เนาะพวกหนูอ่ะวินยุไล่แกบ่าสรุปไปได้มาเลยกูจะรู้ตะกะด่าขอล่ะบ่าสรุปคราวนี้เนี่ยงาเต้บ่าวเลยกูไม่บ่าวเนี่ยไม่เอาเลยอ่านแล้วก็เต้ด้วยรู้ล้ํามาบ่าวเลยแล้วแล้วหยอดอะไรเบี้ยตะตาล่ะ ลักกอมมีบีลักกอมมีบีโหลสู้เวตะเรนเนี่ยสะกวนเนี่ยล่ําเปาะล่ะครับว่าอู้นูอ๋องาเนี่ยวินยิจุบัวนี่ลักกอมผิดตัวชาบีตุกตุวันเนี่ยโหลไม่ซ้ออะจ่องแท้หยอดดอโพลีวินยอดลุดตีลาโหลมีซีเด้เนี่ยปะละอีเดียเลยสู้อะยีอ่ะบ่ครับเราบอกว่าเสียเต็มหมดเอาอีล่ะเออ ลักกอมมาเอามีล่ะลักกอมมาเอามีบีล่ะลักกอมมาเอามีบีล่ะก็ป่าว่ะอะกูก็ใส่ไปซูเนี่ยอะกูอเมียเนี่ยกูด้วยจังอ่ะอะกูรู้ท่องชื่อไปแล้วเปล่าอะกูตะหนาบ่ชิดแต่กันตะหนาอะล่ะอะกูรู้ว่าเมียเนี่ยอณีท้าบ่มาเลยอะกูอ่ะเปล่าล่ะเออผิดแต่ก็เราผิดตัวไปซ้อได้แต่มาชุ่จันได้ดูนี่ชื่อเลยกูจ่อเท้จันนี่เลยซ้อมา สร้างเลยอันนี้ได้ทุกหมายเป้หมายเป้ตัวซีนชื่อพี่ล่ะตัวเฟมูลูนี่เด้มาตลอดเหมือนๆจันนี่แหละเออธิกาลูไดบมาตะบีลงตะบาลงมาชื่อเด้บมาลูမျိုးโกเซยาไกนูสอบมีกัดนี่แหละไอ้หลอบีต้งมาတော့เออนายโยเวทุกข์กันมะล่ะงาเปล่าตัวโกยากูเซโกเจ ကိုယ့်ရကိုယ့်ရဲ့ကိုယ့်ရဲ့နာလို့ပဲဖျက်ရိုက်ခံမှာတော့အားလုံးဒီအဲ့တော့ဝင်းမြစ်လက်မမထိုးရင်အတိမဖြစ်ပါဘူးဆိုတဲ့စောက်ပေါ်စကားတွေအဲ့ဒီအခန်း၃ပုံမှန် 59ရှစ်မှာအတိကျရေးထားတဲ့အတွက်ဝင်းမြစ်ကိုယ့်လက်ဦးကိုထုပြီးတော့သတ်သေးလိုက်ကြံ့တလန်မှုရှိဘူးအားလားယူပြီးသားပဲဟုတ်ပြီလားအဲ့တော့ စင်ကြီးမှာဘာကြောင့်လဲဆိုတော့ရုံးရက်ကာလဖြစ်တည်အတွက်အဲအထူးသဖြင့်အမျိုးတွေစင်ကြီးမှာအဲအဲ့လောက်ပဲပြောကျင်တယ်သူတို့နဲ့ပတ်သက်တဲ့လူတွေကတော့သူတို့နဲ့ပတ်သက်ပြီးပေါင်းဝါထားတဲ့လူတွေခုနပြောဆိုပိုင်ဆိုင်မှုတွေစစ်တဲ့အခါမှာသူတို့လက်စားရတာတွေ corruption တွေအဲ့ဒီအမှုတွေပေါ်လာလိမ့်မယ်
ဥပမာသဘောတကူ NLD အလံရိုက်တယ်အင်းကြီးရိုက်တယ်ဘသူတွေပါလဲဘသူတွေသိပါလဲအကိုမပြောချင်ဘူးနာမည်တွေနော်ဒါပေမဲ့သူတို့သိတယ်အဲအဲ့ဒီလူတွေမှာပါလိမ့်မယ်ပြေးရင်လည်းပြေးတာဝေယုံဒါတတရှင်ကြီးပြောတာငါမှန်းနိုင်ပြောတာငါဘာပတ်တယ်လို့ငါဆောက်ကြည့်ဆိုင်ဘူးကွာငါလူတို့ဘာပြောလို့များငါရတဲ့တတိယကိုမင်းတို့ကခိုးဘက်ဒီဘက်မလိုက်ဘူးငါပြောပြတာမင်းတို့လုံထားတာလေဟာအခုကတော့အဲမင်းတို့ဝိုးတာမဖြစ်နဲ့ဟိုမျိုးကြီးကထွက်ပြေးပါဦးတယ်တက်ပြေးတယ်ပဲပြေးပါလေမင်းဦးကျော်လေးပြေးနေတယ်မိပါရဲ့မရဘူးပြပဲပြေးပါလေငါတခါပြောဘူးလေ88တုန်းကဂေါ်လီကိုဖောက်တယ်လို့လူတို့ပေါ့တော့မဟုတ်ဘူးလူတို့ကငတ်လို့သွားကြည့်တာစစ်လက်ကလာဖောက်တာဒါမျက်စိနဲ့မြင်ကိုတို့ယုံတာဒါပေမဲ့စစ်လက်ကအာလာသိန်းတော့ငါ့ရေကိုငါ LD အလိုင်းကြီးနဲ့ဟိုကငါ့ရေကိုဘိုးရဲငါပြောဘူးလေဒီစကားခဏခဏအဲ့ဒါဘိုးကြီးကြွားပါဟာခဏမလုပ်နေဘူးခဏကြီးကဘိုးသားပါတီအလိုင်းကြီးကဩလာကြပါငါ့ရေကိုရှုပ်ပြောအဲ့ကဘာပြောလဲစကားပြောရင်းနဲ့အဲ့ရှိဘိုးကလူတွေကမနှက်တာတဲ့ကျွန်တော်တို့ပဲဖောက်ဖောက်ဘယ်သူကပဲဖောက်ဖောက်ဦးတဲ့အဲ့ဒီပစ္စည်းတွေကဗမာပြည်တွေကဘယ်ထွက်ပါလဲဟွဟုတ်တာပဲသူပြောတာဖြတ်သိလိုက်ရောခေါင်းမိုးတွေကုန်ခွာတယ်ဒီလိုကသူ့ဟောင်းတွေသူ့အစ်စ်တွေဖြစ်တာလို့ခြံစည်းကိုအစ်စ်ဖြစ်တာလို့သာသနာ့ဘောင်းကုန်ခွာဖြစ်မှာဟိုဒါရီရဲ့သီအိုဒီကြီးတွေလာတော့အဲ့ဒီတွေ့ကြုံတွေကဘုဒ္ဓခေါင်းထဲမှာရှိနေတော့အခုလည်းလူပဲမင်းဘယ်ပြေးမှာလဲပြေးပြေးတော့ပြေးလို့မရဘူးဟုတ်ပြီလားသမားမီးဆုံးမီးပြေးလို့မရဘူးယူရီးယားပောက်ကြအောင်နေမင်းနေလို့လေတတိယအကိုကတော့မြင်တယ်ပေါ့နော်အဲဘာကြိုင်မဟုတ်ဘူးအကိုသိရတော့အကိုပြောတာပေါ့ဟုတ်လားအကိုပြောတာဒီပေါ်မှာဝန်သားချင်းဝန်နေချင်းမရှိဘူးယဉ်ကျေးမှုပြန်လဲတက်မှတ်သွားတယ်လို့ပဲအကိုမြင်တယ်ဘာယဉ်ကျေးမှုလဲနိုင်ငံရေးဆွေးနွေးညှိနှိုင်းမှုယဉ်ကျေးမှုသူတုံးကလည်းနိုင်ငံရေးဆွေးနွေးညှိနှိုင်းမှုဘဘူအောင်ကြီးကိုထားပြီးတော့တန်းရွှေလို့ဆွေးနွေးကြတဲ့ယဉ်ကျေးမှုအဲဒါကြောင့်သူလုပ်ပိုင်ခွင့်တွေရသွားတယ်လုပ်လို့ရသွားတယ်ထွက်ပေါက်တွေရသွားတယ်အဲ့ဒီယဉ်ကျေးမှုကိုပိတ်ပြီးတော့သူအခုလုပ်တဲ့အတွက်တတ်ရွေးစရာမရှိဘူးလို့အကုန်မြင်တယ်ဒါရှင်းရှင်းလင်းလင်းမြင်တဲ့ကိစ္စအဲ့တော့ UEC ကိစ္စမှာ UEC ကရှင်းရမှာကို UEC ကို support လုပ်နေကြတယ်မင်းမေဖွဲ့လာပါဆိုတော့ UEC မင်းမေကဘာတခေါ်မှမပြောဘူးဝစီပိတ်နေတယ်တနည်းအားပဲပြောတယ်အဲ့ဒါပြဿနာအကြီးကြီးတယ်ရိုညာတော့ဝစီပိတ်တယ်ပြည်ပြဿနာနိုင်ငံတကာရောရိုက်သွားတာသူတခါတော့ဖာယုဖာတယ်ဝရောက်သွားတယ်နိုင်ငံတကာလာပြီးပို့ပလိုက်တယ်အခုသူကဂျိုးပိုင်နေပါဝါနဲ့သူကအော်နေတယ် UN ကအော်နေတယ်ငါပြောရရှင်းရှင်းမင်းအောင်လိုက်ကက်ပီဘွားလေးကထုမယ်လို့ထုနေတယ်အော်နေရတာမင်းအောင်လိုက်ကစီနီယာစီနီယာစီနီယာဂျန်နရယ်ကြီးဖြစ်သွားတယ်အခုရတဲ့ statement တွေထုတ်လို့အာတူပီအော်နေကြတော့ခြေချင်းညာပဲကြည်ပါဟုတ်ရုရှားဝင်လိုက်တာဘာဖြစ်သွားလဲတာလီယာမြင်ဇလန်းနေအများကြီးပါအဲ့တော့မဖြစ်နိုင်တော့မဖြစ်နိုင်တဲ့ဇကားလေးကိုမအော်ဘဲနဲ့ဖြစ်နိုင်တဲ့အစိုးရအကောင်ဆုံးရွေးပြီးတော့အတူတူရှင်တွဲပြီးတော့နေထိုင်လို့ရအောင်တောင်းတဲ့တယောက်နားလည်မှုတွေယူကြရင်ကိုကောင်းတာပေါ့အဲ့တော့ဆွေးနွေးညှိနှိုင်းယဉ်ကျေးမှုလေးကိုအရင်တုန်းကထားတဲ့ယဉ်ကျေးမှုနည်းနည်းလေး upgrade လုပ်ကြပြီးတော့သွားကြရင်မကောင်းဘူးလားဘာဖြစ်လို့တစ်ဖက်ကမဖြစ်နိုင်တာတွေဟဲ့လားလက်မခံနိုင်ပွဲတွေသွားပြောနေတယ်လေဒါအကိုကူထပ်ပြောမယ်နော်အာတူပီပြောနေတယ်ပြည်တွင်းပြည်ပအမနာသတိထားပါလုံးဝမပြောပါမပြောနဲ့အဲ့ဒါလုံးဝ꽌ရှိတယ်လုံးဝသူတို့ဆက်ဆက်ကမချန်ဘူးဒီကိစ္စအဲ့တော့လူရဲ့ဒီရက်နေ့အပိုင်းမှာဖြစ်တယ်။လက်ပေါ်မှာရိုက်ကြတယ်၊တွေ့ကြတယ်။တန်းရှင်းရှင်းနေပဲ။အပေါ်ကမညှိနိုင်တဲ့အတွက်အောက်ကိုထိုးကျွေးတာ။အဲ့တော့အောက်ကလူလူကငတ်နေတဲ့လူပဲ။ဒီအချိန်မှာတရုတ်ဘိုးကာလာလည်းဖြစ်တယ်။ငကိုလေးကဆင်းရဲတဲ့နိုင်ငံ။တက်ကြဖြတ်ကြမှာပေါ့။တန်းလို့လည်းရှင်းရှင်းနေပဲ။အဲ့အဲ့ဒါကိုသွားပြီးတော့ဟာဟိုတူကမားပါလေ။ဟာဆိုင်ကန်ကသူတို့ကကြောက်စရာကြီးရဲ့ဘိုင်းကြီးကိုမပြောရဲ။အဲ့မင်းဝေးမဝေးမလေးဖိစံလေးရိုက်ပါ။ဘာလို့လို့မရဘူး။မင်းတို့လေဒီပေါ်တွေမွေးထားတဲ့လူတွေရှိလို့သူတို့ပဲသူတို့မွေးထားတဲ့လူတွေရှိတာပေါ့ဒါတွေကသမိုင်းဆက်ဆက်ရှိတာဗမာပြည်မှာတသက်လုံးရှိတာမင်းကဟိုဘက်ကြီးပဲတော့ပြောလို့တောင်းကဟိုဘက်ကြီးပဲပြောကုန်တော့ငါလည်းရတော့အဲ့အပေါ်ကရှင်းအပေါ်ကမရှင်းတော့သွေးထွေးလိုက်လို့အောက်ကိုဆင်းကုန်တာပေါ့
အခုအပေါ်ကမရှိတဲ့ပြင်သူ့တဲ့အပေါ်ဖြစ်တဲ့သူ့တဲ့ပါဝါရှိတဲ့သူ့တဲ့လောက်ပိုင်ခွင့်ရှိတဲ့ကွာဖောက်အောင်လိုက်တယ်တစ်ချက်တည်းနဲ့ကွာဆိုတစ်ချက်တည်းဖလားဖလားမမင်းရဲ့အကောင်ငယ်တော့ကွာဒါပဲဒီအဲ့တော့ဘုံနေဝင်းသိန်းတို့ကတောက်တောက်ချင်းဒါလာချင်းဆိုပြီးတော့ပြောတယ်အဲ့တော့အဲ့တော့သူတို့လည်းပြေးတယ်သွေးမြေမကြအာနာသိန်းနေဆိုတော့ဒါပေမဲ့တပ္ပရာကြီးဆက်ရွှေတိုက်ရတာဆက်မီမီတိုက်တာအိမ်ထဲကိုဝင်တော့သူတို့ကလက်နဲ့နဲ့ခုခံမယ်လို့တော့တက်ကပစ်ချလိုက်တော့ဆက်မီမီတိုက်သေသွားတယ်အငဲကောင်ဆိုတော့တိုင်းသားတွေကတော့ပြောတယ်အော်တယ်ဘာမှသွေးမဟုတ်လို့သွေးမြေမကြဘူးပြောတာလား88ကတော့အိုးသွေးပြေကြယုံနေမကောက်သွေးပင်လေဝေထွက်သွားအိုးမိုင်ဂေါ်အခုများတရတာမမင်းနဲ့စပူလီသိမ်းသွားတာဖီဖီဖီဆိုပြီးလေချိုပြီးတော့ကိုယ်စလဲကြီးများကြွပါခင်ဗျာကိုယ်စလဲကြီးများကြွပါဆိုပြီးတော့တမင်းလေးတစ်ခုပေးတယ်ကိုယ်စလဲကြီးများကြွတော့ဖင်တို့နေကိုကားပေါ်တင်ပြီးတော့ကုန်းခေါ်သွားလိုက်ပြီးတော့ဒါပေမဲ့ထောင်လည်းမြောက်သေးပါဘူးထောင်လည်းမြောက်သေးပါဘူးမယ်ရီနှုတ်ကြီးစိန်ကိုသူ့ရဲ့နှင်းစီတော့ဆိုင်ပါပဲရှိနေတယ်လို့ကြားပါတယ်အကျေချုပ်အဖြိုးပေးသိန်းတို့ကတော့ခေါ်သွားတယ်ချုပ်လူတွေခေါ်သွားတယ်ဘယ်ခေါ်သွားနေချုပ်လူကဗာလေတက်မလို့ရဲ့ဗာစကားညာစကားမှထားတယ်ပါလေဒါတွေသူတို့အပြန်ပြန်လန်လန်အကုန်စစ်ပါလိမ့်မယ်ဟုတ်ပြီဒီ NLD ရဲ့ရုံချုပ်တွေ NLD ရဲ့ရုံတွေဝင်ပြီးတော့ဆိုင်းစာတွေအကုန်သိမ်းပါပြီမဲခိုးတာတွေမဲနေတာတွေဗာလေတို့လည်းစင်းအကုန်လာလိမ့်မယ်အကုန်ပေါ်လိမ့်မယ်အမှန်တိုင်းပြောရင်နောက်ကျတယ်အကိုတော်စောရပြောရင်မင်းတို့တွေယူကြီးစီယာအကုန်လုံးတည့်ရမလား UEC ပါဝင်ရမယ်အော် UEC ရော UEC ကတောင်းနေလဲအကုန်ဆွဲစီလိုက်ပြီဆိုတော့မီးရှို့တဲ့ကိစ္စတွေပဲဖြောက်ဖြက်တဲ့ကိစ္စတွေပဲတက်တက်ကလည်းသူကစောင့်နေသူကမင်းတို့မီးရှို့တာလည်းမင်းတို့လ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 ို့တည်နေတယ်အခုဆွဲလို့ရတော့ဆွဲပြီအဲ့ဒါတွေအကုန်စစ်ပါလိမ့်မယ်အဲအလိမ့်အညာတွေပေါ်လာပါလိမ့်မယ်ဟို NLD တွေမှာရှိတဲ့လူတိုင်းသခိုးလို့ကိုမပြောရဘူးအဲတချို့ရိုးသားတွေလည်းရှီကောင်းရှိမှာပါအဲတကယ်တမ်းကတော့အဲ့ဒီမယ်ရီခေါ်လူကြီးစိန်ရဲ့ဘူရင်မြင့်မှုနဲ့အဲ့ဒီဖင်တို့ရင်တို့ကြီးရဲ့အဲမြောက်စားပြီးတော့အကတ်စားနေတဲ့လူတွေအဲအဲ့ဒီအုပ်စုစုပေါ့နော်ဇော်မင်းမောင်တို့မုံရအောင်ရှင်တို့အဲအဖြိုးမင်းသိန်းတို့ဟာငဖြိုးတို့ဘာတို့ညာတို့ပေါ့မင်းသူတို့အဲသူတို့တွေကတော့သိန်းကိုတောင်းတဲ့သိန်းနဲ့တတ်တဲ့ချမ်းသာသွားတဲ့လူတွေအဲသူတို့တွေအကုန်လုံးအစ်ခံပါလိမ့်မယ်သူတို့ရဲ့ငโกမူလပြင်တော်အိမ်နဲ့ဟလာဥမာတိုက်ခန်းလေးတစ်ခန်းနဲ့နေရတဲ့ဘဝတွေကိုပြန်လည်သတိရသွားအောင်သူတို့သတိပေးပါလိမ့်မယ်။ပိုင်ဆိုင်မှုတွေအကုန်ပြန်သိမ်းပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ဂါးနေပြောမှာခိုးထားကြတာ။အလုံးမလုံးပဲနဲ့မင်းကဘယ်ပတ်စံနေရ။ဘလို့ပြလို့ဒီလောက်တောင်ဝဲနိုင်တာလဲ။မင်းဝိမိသားလေးများငါးစီးနိုင်တယ်ဆိုရင်မင်းစဉ်းစားကြည့်ဘာမှပြမလေးများငါးစီးရဆိုဘူးရှိဘူး။စဉ်းစားလေကပြောတာဒါတာဥမာလေးတစ်ခုတစ်ခုထုတ်ပြတာ။အများကြီးပြအများကြီးပဲသူတို့နဲ့ပတ်သက်ဆွတ်နေပြီးတော့သူတို့နဲ့စီဝါရေးလုပ်ပြီးတော့လက်လာပါယူပြီးတော့ခိုးပြီးတော့လုတ်ခဲ့တဲ့ကလာတရုတ်တိုင်းရင်းသားပမာအကုံစစ်ခံရပါမယ်အကုံဆွဲပါမယ်အကုံထောင်းပါမယ်သူပြန်သိမှာဘူးအကုံကတော့ပြောသူပဲ88ကကိုရောဘာတွေကိစ္စမင်းတို့ဘယ်မှမသွားဘူးဒီပစ္စည်းဒီရပါမရှိပစ္စည်းတွေဒီဖြစ်ပါမရှိတိုင်းရင်းတော့ချိန်ပြတ်သိမ့်မယ်သူတို့လိုတဲ့ခါမှာလက်ရှိမယ်ဒီတီယိုဒီစိတ်ခါရတယ်အခုလည်းဒီမှန်နေရတာမင်းတို့နိုင်ငံခြားပါမှလည်းအလုပ်မရပါဘူးရှင်းရှင်းလေးပဲအဲ့တော့အဖြစ်အပျက်ကတော့ဖြစ်သွားပြီမလုပ်ပါလေလို့အတန်တန်ပြောတယ်နားမလောင်ကြဘူးအဲ့တော့အာမင်းတို့ကဘာကောင်းနေမလို့လဲအဲမင်းတို့လို့စောက်ပြီးမရှိတဲ့ကောင်တွေကဘာကောင်းနေမလို့ငါတို့ကနားထောင်အောင်အေးအခုနားမလောင်နေလို့ခံမောဟာအခုဘာလို့ရှင်းရှင်းလေးပဲဘာလို့ဘာမှစောက်ပြီးရှိတယ်လို့ပြောနေရမဟုတ်ဘူးအခုအများအားပြောတယ်ဖြတ်သားလာတဲ့အတွေ့အကြုံညာအတက်ရွေရပြောပါလေလို့ပြောတယ်အငဲလားဟုတ်ပြီလားဆိုတော့အကိုတွေးတဲ့အတွေးအမြင်အမှားနည်းတယ်မှန်တာများတယ်ဘဘာပြင်းလည်းပဲသူကတွက်လို့လည်းရတယ်ဘဘာပြင်းပုံသေးထားချက်ပေါ်တဲ့အတိုင်းကြီးသူဖော်မြူလာဒါပဲရှိရမရှိဘူးသူကတယောက်ရှိရှိဖြစ်ရပါရှာရှိနှစ်ချက်ပဲရှိရဟာအာလာသိသိမသိရင်ပုံစံတွေမျိုးနဲ့သွားပဲသူတိတ်တိတ်လွယ်တဲ့ theory နဲ့သွားနေတာသူတို့တော့အဲ့သီအိုရီကတော့မသွားဘူးနောက်တစ်ခုတက်လာတဲ့အစိုးရမှန်တယ်ဗျဘယ်တော့မှမကောင်းဘူးတခေါလိမ့်မယ်အဲ့သီအိုရီရဲ့သိမ့်မှန်တယ်တက်လာတဲ့အစိုးရဘာပဲပြောအကောင့်ဆောက်ကုန်တယ်တခုမှမပေါ့ဘူးအဲ့ဒါလည်းမှန်တယ်အဲ့အခုငငယ်ငယ်သိခဲ့တဲ့သီအိုရီတွေကြီးပဲအဲ့သီအိုရီရဲ့ယနေ့အသက်50ကျော်ဒီအခုသုံးနေလို့
တက်တိမှန်တယ်ဒါကိုဘယ်တော့လမ်းမထောင်ဘူးမြမသာလမ်းမထောင်ဘယ်ကိုကလမ်းမထောင်ဘူးအကသတင်းသမားမဟုတ်တဲ့အတွက်ဟိုနားတော့ကြာမလို့လူတွေရင်းမယ်ဘသူတွေရင်းမယ်ကိုမြင်နေရတယ်ပွိုက်ထောက်လိုက်လို့တကြောင်ထောက်လိုက်လို့အကကသဘောတကူစစ်တပ်ကရေးတာအရှင်းကြီးရေးတာငါတကြောင်နဲ့နေမိတယ် UEC တောင်းသိတယ် That's it တကြောင်နဲ့တကြောင်နဲ့မင်းများကြီးမတွေ့နဲ့UEC ရဲ့မတရားမှုလော်လီလော်ပါပြုမှုကြောင့်သိနေဖြစ်တယ်ဟုတ်တယ်သူပြောတာမှန်တယ်လေသိလို့ရတယ်ပြီလားဘာလို့နိုင်ငံသားမေဆာနာရှင်တွေသူတို့တပ်မတော်သားတွေအပါဝင်နိုင်ငံသားရဲ့အခွင့်အရေးချိုးပေါက်ခံရတယ်ဘလို့ချိုးပေါက်ခံရတယ်မဲလိမ်မဲခိုးမဲပါမှုရုပ်ရုပ်မာမာနဲ့သူတို့လူအခွင့်အရေးကိုနိုင်ငံသားအခွင့်အရေးကိုချိုးပေါက်ခံရတာတောင်းနေတယ် That's it man မင်းဘာမှမပြောနဲ့ဒီပြောလို့ဗျာအဲ့တော့အကူကပြောချင်တာကဘာလဲဆိုတော့စဉ်းစဉ်းချင်းရှိကြဖို့ပဲလိုတယ်အဲ့တော့အကူမြင်တဲ့အတိုင်းပဲပြောတယ်စစ်တပ်ကထိုင်းလိုအာလာသိန်းတာပါဟုတ်တယ်ဒီသူတို့လိုပဲအာလာသိန်းရဆွတ်တော်ကဆောက်တော်လေးတွေကိုတကားပိတ်လိုက်တယ်မင်းစဉ်းစားကြည့်ကွာရှစ်တန်းပေါင်လေးအကောင်တွေကလွတ်တော်အမဖြစ်ပြီးတော့ဥပဒေပြုတ်တယ်တော်စုအိမ်မှာကားပေါမှုတဲ့လူရဲ့မိမလွတ်တော်မှဖြစ်တယ်။အိမ်ပေါ်ကြမ်းတိုက်မှုလို့လွတ်တော်မှဖြစ်တယ်။အဝိရှော်မှုလို့လွတ်တော်မှဖြစ်တယ်။ဒေါက်တာတောက်တဲ့အတုတွေနဲ့လွတ်တော်မှဖြစ်တယ်။အဲ့ဒီဓမ္မလိုးတွေဖေလိုပါတွေကဥပဒေပြုဦးမယ်လွတ်တော်တဲ့ဝင်ဘာသပ်ပတ်ဥပဒေပြုပါလဲ။ဘာခိုင်ရဲရဲပြောလဲ။အမှန်တော့တော်စုကသူသူ့ရဲ့အာဏာစက်အောက်မှာခိုင်းလို့ရအောင်ထားတာ။ဒါသူအာဏာရှင်စနစ်ဒီရိုက်ပြသွားတာဗိုလ်ဒီဝင်းစနစ်တိုင်းကြီးသွားတာ။အဲ့တော့စစ်တပ်ကအခုစစ်တပ်ကအဲ့လိုမဟုတ်တော့ဘူးငါတို့ငယ်တော့တော့မှစစ်ဖို့ဖြစ်ဖို့ဆယ်လားအောင်ပါရတာအဲအခုကလည်းဒီတဲ့လောက်မြင့်သေးတယ်ဟိုရာဇမပညာသင်တဲ့အခုကောင်းကြီးအများကြီးပဲစတတ်ပြီးတတ်တယ်အများကြီးတတ်တယ်မှာငါမတတိယတော့ငါပြောသေးတယ်ငါတကယ်ကြီးတော့ငါတတ်တဲ့ကောင်းကြီးအများကြီးငါတော့တခါဒီကောင်းကြီးမစိုးဘူးလို့ပြောတယ်ဒါပေမဲ့ဘူးသူတာတော့ဟိုချင်းပြောရင်နည်းနည်းနည်းတယ်ပေါ့နော်ဒါပေမဲ့မစိုးဘူးဒီကောင်းကြီးဆိုတော့အခုပြောနေတာကအခုငယ်တကယ်ကြီးဆိုတော့ငယ်ငယ်လေးကစာတူတဲ့ကောင်အခုတကယ်ကြီးတောင်ဆိုမေးစာရေးမြင်လိုက်လိုက်ကြတဲ့အရေးကညီနာပေါတိဆက်လုံးတိုင်းပဲသူရေးတာသိကြတာလေအခုလူကြီးတွေအခုဖြစ်နေတာလူတော်တွေအများကြီးရှိတဲ့တထက်မှာမင်းမထင်နဲ့အဲ့တော့မင်းတို့ကဒီလိုစာတတ်တဲ့လူတွေရှိနေတာကိုမင်းတို့ကရှစ်တန်းပေါင်ပဲနဲ့အိမ်ပေါ်လုံးဘူးလို့အဝိရှော်ဘူးလို့ဖိစေဘူးလို့ဆိုပြီးတော့မင်းလွတ်တော်မှာတက်လို့လွတ်တော်လေးမှာမင်းတို့ကဥပဒေပြုတ်မယ်ဆိုတော့ပါဥပဒေပြုတ်ပါလေဒါကလွတ်တော်တွေသူတို့ပြုတ်တဲ့ဥပဒေတွေကဟိုသိရမလားဟိုဒိုက်ကလာဖွေရမယ်လို့ဖာကားတောင်းရမယ်လို့ဘာခွင့်ရေးလို့ညာခွင့်လို့အရက်တော့လို့ရတယ်ဒါတွေမလျှောက်ပြောနေတာဘာမှအဓိပ္ပာယ်မရှိတာဒီပဲမှန်မှန်ကန်ကန်ဥပဒေတစ်ခုကိုငါးတိတွေမှာတစ်ချက်မှမပြုသွားနိုင်ဘူးဟုတ်ပြီလားဘာတစ်ခုမှလည်းအကောင့်ထည့်ဖော်ပြသွားနိုင်ဘူးအဲ့တော့ဩ7မိနစ်အောင်7နိုင်ပါမိတ်ပေးပြီးတော့လွှတ်တော်ဟောင်းငါးနှစ်တတန်းပြည့်တယ်7နိုင်တိတိနဲ့10မိနစ်ကြော်သွားမှစဖတ်တယ်ဆိုတော့ဟိုးလာလေတို့တော့လာသိရမှာဟုတ်တယ်လေသူကညှိတော့မှကြောက်လို့ဘာနေတတအဲ့မှာကုန်တာဟုတ်31ရက်နေ့ညတစ်ကောင်12နာရီမှာကုန်တာ10မိနစ်လဲတော့ဆွဲစီပြောတာလေကုန်တာအဲ့တော့မင်းအငိုက်မိတာမှာမင်းအကောင့်မိတာဘာမှမင်းမပြောနဲ့အကောင့်မိတာဟုတ်ပြီလားဒါပေမဲ့ဒေါ်စုကလူကြီးစင်ကပညာလာထုတ်တယ်ဘာညာဆိုပြီးတော့အဲ့ဒီတိမဟုတ်လည်းပြောတယ်ပြောလည်းဟုတ်တယ်ပြောတယ်ပေါ့ဘာညာဘာညာပေါ့ထားပါတော့ဟုတ်ဟုတ်မဟုတ်ဟုတ်ပြည်သူတို့ပညာကျဲဘာညာဘာညာအဲသူတီးလောက်တဲ့အချိန်မှာကိုလို့တည်တယ်မင်းဘာမှပညာလို့မရတော့ဘွဲ့ပြီးတော့မင်းထွက်လိုက်ดิရှင်းသာချင်းတို့ထွက်ပါလားမင်းတို့ထွက်လိုက်ပါလားမဟုတ်ဘာမှရှင်းချင်းနေအုပ်စုပေါင်း90မကကွဲသွားပြီတန်း90ဟာထွက်လာတဲ့အုပ်စုကိုဆောက်နေတဲ့အုပ်စုပေါင်းများများစွာနဲ့အချင်းချင်းတက်ပြီးတော့ခေါင်းပြတ်တဲ့အချိန်မှာ88ကလို့စစ်တပ်ကအစိုက်ခတ်ပြီးခေါင်းပြတ်စရာမလိုဘူး။သူကသူ့အချင်းချင်းတက်ပြီးတော့ခေါင်းပြတ်တဲ့အပြတ်ခေါင်းပြတ်တွေကိုစစ်ကားနဲ့လိုက်ကောက်ရုံပဲရှိတယ်။ရှင်းလား။ဟာမင်းရတယ်။ဘာကြောင့်လဲအဲ့ဒါလူကြီးစင်ရဲ့စောက်သုံးမကြဘူး။အဲ့ management ညံ့မှုဖက်လိုက်မှုဘာမဟုတ်တဲ့လူတွေကိုနေရာပေးပြီးတော့လူသားတွေဝမှုမီဒီယာပေါ်မှာပြောကြည့်လိုက်ပြော6.5ဘီလီယံနဲ့ဝယ်ပြီးအကြမ်းဖက်မှုအဲ့ဒါကခုဝင်သိမ်းလိုက်ပြောလေဘာပါလဲစပ်ပတ်ပြဘာသာထွက်လဲပြောကိုကောင်ဇာနီလိုက်တကောင်ဝယ်ဖာနီလိုက်တကောင်ဝယ်လွတ်နေတာဒီကောင်လည်းသိတာသူ့အမျိုးပါဆုံးပါဟမ်သူ့အမေရှင်နေတယ်ဖေရှင်နေတယ်မန္တလေးမှာသတိရတမလိုးလေး
Responsible to protect your Bamazalovo. Shop your own in ABC, you put up a beyond it. Some of the issues are here. Tami, don't let it, these colonial, don't let him move. Loyano, Dora, go lacane, Diga lacane, although the Tanachi took on it. Tanachi, Atacane, Banya Banya, go lacane. A good me, I do be a name of Mamshia, who Dora. ก็ว่าสิตักก็เลยว่าไม่ยอมลักษณะนี้ดิอยู่ซะเมกูใส่ซูเลยเอากี่ล่ะだแม้มิ้นออลุเนี่ยวินุยาล่ะหูรู้ไม่อ่ะหูเปล่าพี่ตาวินเนี่ยวินเนี่ยว่าราชาเลยสิราชาเลยสิเดี๋ยวก็เลยกูบอกว่าอุบัติยาผิดชี้มาเลยผิดล่ะอ๋อด้้วยล่ะเป็นตันเงี้ยถามให้ดีกว่าเนี่ยนี่บ่วยมะล่ะเลิกเยมะล่ะมิซีน่าดิเดี๋ยวก็เลยตูเลิกดาล่ะโหร้องเนี่ยก็สิตักเนี่ยเสร็จๆล่ะเดี๋ยวก็ต่อสู้เนี่ยมันเนี่ยเนี่ยว่าสับฉิ
တ်နေတယ်ကွာမြင်ရတယ်ဘုံမနေတဲ့ဒီဘာမှလုပ်လို့မရဘူးငါတစ်ခါပြောမှုတယ်မင်းတို့အာလောင်ချချွေးကြည့်တယ်သူတို့ပဲပြန်ယူမှာသူတို့လူတွေအစင်းစ်ပြင်ထားပြီလားလူကြီးစိတ်မယ်တွေးမှာဂျန်ဒရီရှိမရှိဘူးတက်ကြအိုတွေနဲ့သွားနေတယ်ပြီးတော့ခြားတိတ်တွေဖြစ်နေတယ်လော်ခိုင်းတာလားနေရဟိုမရောက်ဒီမရောက်ဒီအလဲလဲလဲလူလဲလဲမရှိဘူးငါခဏခဏပြောတယ် generation ပြတ်နေတယ်တက်က generation နဲ့တက်လျှောက်ပွေးလာတာသူတို့ကစနစ်ရှိတယ်သူတို့ကဟိုဘာခေါ့လဲအဖွဲအစည်းကြီးတစ်ခုလေတစ်သလုံးဒီအလုပ်လုပ်စားရတဲ့လူတွေလေတစ်သလုံးတိုင်းပြီးအုပ်ချုပ်လာတာဒီမြင်မြင်ဟုတ်တာမဟုတ်တာလားမပြောနဲ့တစ်သလုံးတိုင်းပြီးအုပ်ချုပ်လာတာသူတို့အုပ်ချုပ်တတ်တယ်သူတို့သိတယ်ဘယ်ညာဘယ်အပွဲရွှေ့အောင်လဲဆိုဇယားကိုရွှေ့သွားလားစားလိုက်ဆိုတာဒါပဲသူတို့သိတယ်သူတို့မှအလွတ်ရထားပြီးသားလာနေကဆိုတော့ဒါတော့ပြောလားတော်သူနဲ့တက်နေငကိုလေးကညီပထမတော့ပူပေါင်းနေသလိုလိုဘာလိုလိုနဲ့မရအောင်လည်းကအနောက်ကိုကပ်ပြီးတော့တွေလားကိုစားနေဦးမရအောင်ရှစ်ထွက်လာမထွက်လို့မရဘူးသူတက်ထဲမှာပါသူသိခါကြတယ်သူဆော့ဘောကြီးဖြစ်နေအခု greatest man ပြန်ဖြစ်လာသူရဲ့ power ကိုသူကပ်ကိုပြရမယ်သူပကြခင် passion သွားမသွားဘူးသေရည်ယူမှာသူတော့သေရည်သွားတာဘယ်တော့မှ passion မရှိဘူးမှတ်ထားဝိုင်းစကလုံးကြီးလေပါရီပက်ရှင်မရှိဘူးပင်စင်လို့သာပြောလိုက်တာမရှိဘူးပင်စင်သူတို့ကဘယ်တော့မှအရှင်ဖြစ်ဘူးအသေးပဲထွက်တယ်မှတ်ထားအဲ့စကားလေးမထင်နဲ့သူပေါ့ပေါ့မထင်နဲ့မရောက်လိုက်ဘယ်တော့မှမစင်ဘူးစင်ရင်လည်းသူတော့တော့ကကြိုးကြိုင်တာမတိတိုင်းပြည်ကကြိုးကြိုင်တာကိုကြိုင်သူဆက်ကြိုင်တော့သူဘယ်တော့မှမစင်ဘူးအဲ့တော့သူတို့လိုရတယ်အခုသူ greatest man ဖြစ်အောင်သူ့သူပြန်လောက်တာgreat again bo tie baba a great again ပြောင်းသူပြောင်းတော့တာသူပါပါပဲဥရှိထွက်လာပြီဟိုးလာတယ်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 ဘိုးချုပ်ကြီးမရောက်လာရွှေ့ထွက်လာတယ်တက်ချုပ်ကြီးတက်ချုပ်မှုကြီးရှိထွက်လာတယ်ချိန်တယ်ကစားဝဲလာတာတားတယ်ကစားပါလေလုံးပါလေလူတွေကပြောတယ်လူတွေကစောက်ပိန်းတွေကတူးမြောင်းတူးတာလောက်နဲ့စကားထည့်ပြောတယ်။မလေဟိုအစိုးရတော့ဘာဘူးလေတူးမြောင်းတော့တူးတော့မောင်မောင်ဆိုတော့ဟိုတပြန်တူးဒီပြန်တူးတယ်စောက်သက်သာရင်တက်တယ်။တူးမြောင်းတူးတာလောက်ပြောနေတယ်။ဒါပေမဲ့လုံးပုံကရင်လုံးရည်ကရင်တိုးတက်ခြင်းရှိလားဆိုတော့သူမသာကူအားသူပါပဲ။ဒါပေမဲ့လူအများရဲ့ mindset ထဲမှာတက်ကိုမုန်းနေဆိုတဲ့ mindset ရှိနေတယ်။ဒါအပြစ်မပြောဘူး။ဒါအပြစ်မပြောဘူး။ဒီ mindset ဝင်သွားပြီ။ဒါပေမဲ့တက်ကလည်းဒီတိုင်းလုပ်ခဲ့တာဟုတ်ကျန်းနေတော့အခု21ရာစု2021မှာသူတက်ကျန်းလို့မရဘူးသူသိတယ်။ဒါကသူမွေးလာတယ်ပညာတတ်တွေအများကြီးမွေးလာတယ်ပညာရှင်တွေမွေးလာတယ်။ဟာအရင်တော့နိုင်ငံခြားတွေခေါ်လာတယ်တွေ့ရမလားတီဗီတွေဟောမင်းသူတို့ဘူးတို့လက်ဦးတို့ဘာလို့တာလေးဖက်ထုတ်လိုက်သူ့နေရာမှာတာလေးတွေ့လာတယ်လူတွေသိသားမိလားမသိဘူး။အခုအရင်တော့လို့ဘာညာမှာကက်ကက်လာပြောတာပြောလို့မရဘူး။ဟုတ်ပြီလား။ quality ရှိတယ်တတ်လို့တတ်လို့မလာနဲ့အများကြီးအော်နေရဘူးအများကြီးတတ်ဆွဲပြရတယ်တွေ့ဘူးမင်းကိုယ်နိုင်တော့သိထွက်တာမဟုတ်ဘူးဒါပေမဲ့မရအောင်ဆွဲရမယ်ဒီကောင်ကြီးတကယ်ပြဿနာကောင်ကြီးခိုးဘက်လိုလိုဒီဘက်လိုလိုစိတ်လစီနေဘယ်ပါတီမှမဝင်ဘူးလဲပြောသေးတယ်ဒေါ်စုစဖို့လဲရင်းပြတယ်ဘာကောင်ကြီးမှလည်းမသိဘူးဘာကိုစားကိုစားမှလည်းမရှိဘူး
ရှင်းရှင်းလေးပဲမင်းကိုယ်တိုင်နော်ဝေးလာတယ်လုံးဝလည်း10နှစ်လောက်ကသူလွတ်လာတာကအဲ့ဒီတော့တည်သွားပြီကိုတပည့်လေးတယောက်ရှိတယ်သူကကားမောင်းပြီးတော့ပို့လာအဲ့ဒီကောင်လေးကမွတ်စလင်လေးရန်ကုန်မြို့နယ်ကောင်မှာသူ့ဖေကစာအုပ်ဆိုင်စကော့ဒီရှေ့မှာစာအုပ်ဆိုင်ဖွင့်လာရန်ကုန်မြို့ရန်ကုန်ပြန်သွားတာသူတိုက်တီတာတွေကိုရောက်သွားတာဒီကောင်ကတော့ဝေးမှာတော်တော်ဆင်းပြေးတာရောက်ပြီးတော့သူရန်ကုန်ရောက်ပြီးသိမကြဘူးတည်သွားတယ်ဟိုနဲ့ပတ်သက်တဲ့လူတွေတိမာပါလိဇာလန်နာမည်တော့ပြောတော့ပါဘူးအဲ့တော့အဲ့ဒီကောင်ကဘာပြောလဲဆိုတော့အကွာတဲ့မင်းကိုယ်တိုင်ကျွန်တော်တော့တင်းကြည့်တာကျွန်တော်ကြီးရောက်တော့ကျွန်တော်တော့ကားရှိတော့ကားမောင်းပြီးပို့ပြီဟာရန်ထိကြတာတဲ့သူတို့တွေထောင်ထဲရောက်တော့ကရတယ်စုတွေရဲ့ငွေတွေရှိတယ်အဲ့ဒီငွေကိုထိမ့်သိမ်းထားတဲ့လူနဲ့သူတို့နဲ့အဲ့မှာအဝင်မတည့်ပဲထထိုးကြကြည့်ကြတော့ဘူးကျွန်တော်စိတ်ညစ်သွားတယ်ဗျာမင်းကိုယ်တိုင်ဘိုးလိုနဲ့တလုံးမမရဘူးလေဘာလို့တော့မလဲမသိဘူးလေအဲ့တော့တော့ကိုကပြောတယ်မိုးသီးဆိုရင်အများကြီးသူ့တဲ့တက်တယ်နဲ့တယ်လို့တော့ကိုပြောဘူးပါလေဒါကိုမှတ်မိတဲ့စကားကိုပြောတဲ့စကားကိုပြန်ပြောလိုက်အခုလူရင်းတယောက်ကတေးကြောင်ကိုဓာတ်ပုံတွေပိုင်းနဲ့အဲ့တော့ကဒါပြောတော့ဟဲ့တော့ဟုတ်ရဲ့လားငါလည်းမင်းကိုယ်တိုင်လို့မလို့ဆိုတာရှင်းစရှိမှဖြတ်သားဖြတ်လာတယ်ငါတို့ကတိခဲ့တာသူ့တဲ့ရင်းနေနေလည်းမရှိဘူးဟာကွာတော်ဆောက်လုံးကြတဲ့လူပါလေလူအလကားကောင်းတယ်အဲ့လိုကောင်းနေပါဒါတစကားရတော့ပြတာပါဟိုပုံကိုကြီးကတော့တော့မဟုတ်ဘူးဒါတိချားသိမြစိတ်သိရှိမြအဲ့တော့တော့အဲ့တော့အာချောင်ကြတာဒီဟိုလိုလိုဒီလိုလိုလောက်တာဒီအဲ့ဒါ mindset ကတက်ကိုမုန်းတဲ့ mindset ရှိတာအပြစ်မပြောပေမဲ့အနေထားရတာဒူညီမြသွားဖို့အတွက် balance တစ်ခုလိုတယ်အဲ့ balance ရဲ့တက်ကကောင်းတာလုပ်ရင်လည်းကောင်းတယ်ပြောရမှာပဲဆိုးတာလုပ်ရင်လည်းဆိုးတာပြောရမှာပဲအခု तू လုပ်တဲ့ဥစ္စာကို तू ကြည့် तू ကောင်းတယ်ဘာကြောင့်ကောင်းလဲဒီမတော်တရားလောမှာဟုတ်ပြီလူတွေကပြောတယ်အဲ့လိုရင်မဲစည်းပြန်စစ်လို့သူတို့နိုင်မှာမဟုတ်ဘူးသူတို့နိုင်နိုင်သူတို့ရှုံရှုံမဲလိန်တဲ့ကိစ္စကိုရှင်းကိုရှင်းရမယ်တိုင်းပြည်လုံးပြန်စစ်လိုက်လို့ NLD ပဲနိုင်တယ် Okay fine စစ်ပေးပါမင်းတို့ရဲ့အတိုင်းယူဒါပေမဲ့စစ်ပေးဒါလေးကိုဘာလို့လက်မခံပါလဲမင်းစဉ်းစားလို့အခုလူတွေပြောနေတယ်ငပိန်းတွေပြောနေတဲ့စကားအရငါပြောတာသူတို့ပဲနိုင်မှာပဲတဲ့ NLD ပဲနိုင်မှာပဲဘာစစ်စရာလို့လေတဲ့ဟုတ်ပြီ NLD ပဲနိုင်မှာဒါပေမဲ့စစ်လိုက်စစ်လိုက်တဲ့ကောင်အဖြစ်ပေါ်လာအဲ့တော့ NLD ဒီရိုးသားပါဒီတက်မတော်ဒီမရိုးသားပါဘူးကြက်ဖို့ဒီကုလိကူမာကောင်းနေပါ PPP ပါတီဒီအရသာဈေးတယ်ဒူလန်းသားမှာအောက်တန်းသားတွေမဆောက်တိစက်ပြီးပြောလို့ရပြီမဟုတ်ဘူးလားတရားဝင်အခုကမင်းတို့ဘာမှမစစ်ဘူးနဲ့ပတရားလေးတစ်ဖက်ကိုဖိပြောနေကြဟာရဒုတိုင်းမြားအဲ့ဒီမတရားလို့တော့တိတ်ဝါစရာပါတာပဲတချို့ကလည်းစကားပြောတယ်ညီဘောညီကြောင်ကြီးကတစ်ဖက်တပြောတာမင်းတို့စာဖတ်ကြအောင်မင်းတို့ဆောက်ဖို့ကြောင်းဖတ်မယ်မဟုတ်တာလည်းပြောမယ်အဲ့ဒီစာပေနဲ့ပတ်သက်လာတယ်ဘူးတုဒ္ဒနဲ့ပတ်သက်လာတယ်ဥပဒေနဲ့ပတ်သက်လာတယ်ပြောလည်းနားမထောင်ဖတ်လည်းမဖတ်ဘူးသိလည်းမသိဘူးအဲအမေတိုင်းနဲ့အတော်စုမှန်တယ်အစ်တက်မကောင်းဘူးအတော်စုမှန်တယ်စစ်တက်မကောင်းဘူးမင်းစစ်တက်ကောင်းကောင်းမကောင်းကောင်းဒေါ်စုမှန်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 အဖြေတစ်ခုပေါ်မှာသွားရတယ်တောင်းကဘုဒီဗုဒ္ဓကျင့်စဉ်ကြီးရဲ့လာအောင်မဲ့သားမြဲတယ်မြို့ဗုဒ္ဓဘာသာကိုယ်ပွင့်တယ်ဗုဒ္ဓဘာသာမကျော်ရတီကိုရေးနေတယ်။ဘုရားကိုယ်လည်းပြောတယ်ကာလမတ်ဆုံးဆိုတစ်ချက်တည်းပြတ်တယ်အကုန်ပြတ်တယ်။မိလာမပြောနဲ့။ဟောအချက်နဲ့ပုံမှာဖက်တာရီပုံမှာသွားပါ။အနေထားကြီးအချိန်ခါကြီးပုံမှာသွားပါ။မိုင်းဆက်ရှိတာကိုလက်ခံနေ။သို့တော်လည်းပဲစောက်ရမ်းမိုင်းဆက်ကြီးကြီးအခုကတိတ်ပြီးတော့တည်ရလုံးဖြစ်လုံးနေလုံလုံးနေ။သူတို့ပြောရတဲ့ကအယံလုံးနေတဲ့။တိတ်လုံးလာတယ်။ဒါပဲလေ။အမလုံးနေနေအခုလွန်သွားပြီနောက်မတရတော့ထောင်ထဲကိုရောက်မယ်ထောင်ထဲကိုပို့ထားမယ်အမျိုးဆုံးပို့ပါနေတယ်ဖတ်မယ်ပြီးရင်မင်းတို့တရုတ်ပို့နဲ့သိခိုင်းမင်းတို့အုံစပြောင်းတယ်တလုံးလို့ရနေတယ်အဲ့ဒါကိုဆက်အားချောင်နေသေးတယ် online ပေါ်မှာကိုအများကြီးတွေ့တယ်သူတို့ရဲ့ဘဝကကြမှာကောက်ရမရှိဘူးဘာလို့လဲမင်းပြည်တွင်ထဲမှာနေတာတင်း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 နေပြောရမယ်တို့တွေကပြည်တွင်းနဲ့အမျိုးအစုတွေရှိနေတာတင်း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 နေသွားရမယ်အနေထားကိုကြည့်ရမယ်ကာလနေတန်ဧကန္တန်ကိုနားလည်ရမယ်ကြောက်ကြတယ်ပြောလို့မရဘူးစကလုံးတွေကအစိတ်ဖြစ်တယ်ဒါကြောင့်ဗမာမင်းတွေမှာနောက်ဆုံးငရတိယပရိမင်းခွေးကြီးကိုသီရသူကသူ့သားအစိတ်နဲ့တတ်တာစကလုံးတွေကြောင့်တတ်တာ
ဒီဘောမင်းတို့ဖြစ်တာလေစကလုံးတွေကြောင့်တတ်တာစကလုံးတွေအစိတ်ဖြစ်တယ်အရာမပြောပါနဲ့အခုကအစိတ်ဖြစ်အောင်မဟုတ်ဆဲပြီးတော့ပြောတာအဲ့တော့သူကဆဲပြောတော့ငါတို့ချို့ကတော့မဆဲဘူးဘာဖြစ်ပြင်းကြီးတယ်ဗျာငါတို့ငါတို့ပြန်ဆဲတယ်ဘာဖြစ်လဲငါတို့ဆဲပြောမင်းတို့ကလေးစားစရာကောင်းတဲ့နီပေါ်နီကြောင်နေမဟုတ်တဲ့တည်းဆဲတာဒါပဲငါဆဲတာသူတို့ဆဲတာရှင်းတယ်တော့ကိုပြောတာအဲ့တော့ဖြစ်ပြီးသွားပြီနောက်တစ်နေ့သူမကြည့်နိုင်သေးဘူးအဲ့ station နောက်တစ်နေ့ထပ်သွားမယ်နောက်တစ်နေ့ထပ်သွားမယ်မိဘပြောမယ်ပြောမင်းတို့ပြောတယ်ဒီထမင်းကမသွားပါဘူးတဲ့မငတ်ပါဘူးမင်းတို့အဲ့တက်ကလူရုပ်ပေါက်လာအောင်ဒီတဲ့လူရုပ်ပေါက်လာအောင်လုပ်နိုင်ရင်တက်ကဘုရားတို့တတ်မှတ်ကြမယ်လူတော်လူကောင်းတွေလူကျွလူကောင်းတွေလို့တတ်မှတ်မယ်တက်ကမလုပ်နိုင်ရင်တော့မင်းတို့လူရုပ်ပို့ပြက်ပေါ့သူတို့ကတော့ဘုံနေမြေချားနေမြေဘာမှစကားလားဘိုးကလည်းသူ့သူနေမှာချားလည်းသူ့သူနေမှာဟုတ်ပြီလားတို့ဘုံပုံနေမြေချားနေမြေပေါ့အဲ့တော့ပြောချင်တာကဘယ်သူကခါရလဲလူလူခါရလားအေးဒါပေမဲ့ဘာလို့တက်ကိုလဲ request လုပ်တယ်လူလူမျက်နှာကြည့်ပါလူလူကိုရင်းလို့မဆက်ဆံပါနဲ့လူလူကိုတက်လိုက်မြတ်ဟိုတယ်ဘကနှစ်ပိတ်နေကပြောသူပဲခိုင်မှုတို့လို့ကြော်ရင်တို့လို့ဥပမာလေးနဲ့ရိုးရှင်ချင်းမြင်သာအောင်ပြောတာလောက်ပါတရေကြီးပါလေလူတွေလူတွေလို့ဆက်ဆံပေးပါလူသားချင်းကူညီပါလူသားဝါဒကိုကျင့်သုံးပါဒါကြောင့်လေအခုရင်ချင်းတိမ်ခွေးသာနဲ့သွတ်တော်ကြီးများကိုစရိုင်းများဗျာကိုစရိုင်းများခဗျာဆိုပြီးရင်ချင်းနဲ့ကားပေါ်တွန့်နေမိတာရှင်းတယ်နော်အရင်လိုပါးလိုက်တိုင်းဖမ်းတာမဟုတ်ဘူးနော်ဝုန်းတိုင်းနေမလုပ်ဘူးနော်ဒီသားမိလားမသိဘူးဒါကိုရော request လုပ်တာသူတို့လက်ခံတယ်အခုလည်းထပ်ပြီးတော့တက်ကို request လုပ်ပါလေတိုင်းပြည်သားတွေကိုညှတာပါကိုကတိုင်းပြည်ကရေမြင့်မှကြာတင့်တယ်လို့ပဲတိုင်းပြည်ကိုကြာတင့်အောင်လုပ်မှရေမြင့်အောင်လုပ်မှစစ်တပ်ကလည်းကြာတင့်ပါလိမ့်မယ်အဲ့တော့စစ်တပ်ကကိုတဲ့သက်ကြီးတဲ့လူတွေကိုနဲ့ level ရှိတဲ့လူတွေငယ်တကယ်ချင်းတွေနားလည်ပါလိမ့်မယ်အရင်လိုခစ်တည်လည်းမဟုတ်သည့်အတွက်နည်းနည်းလေးညံ့ညံ့တာချင်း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 လုပ်ပေးပါလူတုကိုအဓိကမထိပါစေနဲ့အဲ့ဒီဖော်လံဖားတွေအနာပြာတွေကတော့ငါပြောစို့နှာတို့သာကြိုက်နိုင်ရိုးသာထုတ်ငါစိတ်မဆိုးဘူးလားဟဲလိုဘာပဲဒေါက်တာဆက်တွေ့ကြရအောင်